ဒီနေ့2020တခုအောက်တိုဘာ7ရက်ပေါ့နော်အဲနှစ်နာရီထိုးလူလူအချိန်ပေါ့နော်နိုင်ထိုး2မိနစ်လောက်လို့နော်ဒါမနေ့တော့တရားချက်ကလေးပဲကြာကြာမနေ့တော့ပြောခဲ့တာတွေကိုပြန်ကောက်လိုက်ရင်တော့မနေ့တော့ရတော့မဟုတ်ပြီးခဲ့တယ်ပြောခဲ့တာတွေပြန်ကောက်ရင်โอ้จรตารัวပြောခဲ့တာရှင်တော့ကျေတို့တွေတရားမကြည့်ရဘူးတရားကြည့်တဲ့သူကဘူးမရှိဘူးတဲ့ပြောတာပြောတယ်။ဘာဖြစ်လို့လဲရှင်တော့ဗတရားမကြည့်ရုံနဲ့။ဗတရားမကြည့်တာဘာဖြစ်လို့ဗတရားမကြည့်ရတော့ပြောလို့ရှင်။ဥပကနေပြီးတော့ကြားတဲ့ဟာကိုတရားတယ်လို့ထင်ပြီးတော့အဲဥပကမဟုတ်လို့ရှင်တော့ဗတရားဘူးလို့ထင်တာပေါ့နော်။ဒါသာပန်လူတွေရဲ့ပဂတိအနေထားပေါ့နော်။အဲ့ဒီနေရာမှာပြောတော့တရားဆိုတာဟာသိရမယ့်အနေအထားဆိုတဲ့တရားပွားရမယ့်အနေအထားဖြစ်တယ်လို့ဒီနေ့ပြောခဲ့တယ်။မတရားဆိုတာလည်းသိနေရမယ့်အရာကိုပူပယ်ရမယ့်အနေအထားဖြစ်တယ်လို့ပြောခဲ့တယ်။တရားပယ်ရမယ့်ဟာတရားပွားရမယ့်ဟာအဲ့လိုဆိုရင်သိရမှာဘာသိရမှာလို့ပြောတော့မတရားကဖြစ်ပွားတဲ့အပြည့်အစုံဒုက္ခတရားတွေကိုဒီမှာလို့ပြောခဲ့တယ်နော်တကယ်လို့ပြောမတရားကဖြစ်ပွားနေတဲ့အပြင်းအစာဒုက္ခတရားတွေကိုသာသိနေသေးတော့အဲဒုက္ခတရားတွေကိုဖြစ်စေတာတွေကမတရားတွေဖြစ်နေတာသိရခဲ့တော့အဲ့ဒီမတရားကိုတော့ပြောပြီးတမ်းပြီးဆိုပြီးသူပယ်ရတော့မှာပေါ့နော်အဲ့ဒီလူများပယ်လိုက်ရင်မတရားမရှိတော့ဘူးမတရားမရှိတော့ဘူးလို့ဆိုလို့ရှိရင်မတရားကဖြစ်နေတဲ့ဒုက္ခဆိုတာလေမဖြစ်တော့ဘဲနဲ့ဒုက္ခငြိမ်းညမှာပေါ့နော်လူတိုင်းလူရှိနေတာကတော့ဒုက္ခငြိမ်းတာပဲလူတိုင်းလူရှိနေတာဒုက္ခငြိမ်းတာဖြစ်မှာလို့လေဒုက္ခငြိမ်းတာမသိဘူးဘယ်လိုငြိမ်းတာလို့ဒုက္ခငြိမ်းတာကိုမသိတော့ကိုယ်ခံစားချက်ပဲကိုသိရဘူးဗျာကိုယ်ခံစားချက်ကကောင်းတယ်လို့ဆိုရင်တော့ဒုက္ခငြိမ်းတာပေါ့နော်ကိုယ်ခံစားချက်ကမကောင်းဘူးလို့ဆိုရင်တော့ဒုက္ခရောက်တာလို့ဒီလိုမျိုးလို့မှတ်ယူကြတာဆိုတဲ့အခါကျတော့ဟိုတိတ်တိမ်လေးလို့ပြောရမှာလို့ပဲပေါ့နော်ဘာလို့ဆိုတော့ဒုက္ခတို့ဒုက္ခငြိမ်းတယ်လို့ခုနကတော့ဒီဖြစ်တယ်ဆိုတဲ့အရာတွေဟာပြောဆိုတော့စိတ်လိုပဲစိတ်တိတ်တွေပဲပေါ့နော်ခံစားချက်ဆိုတာဟာမကောင်းတယ်ဆိုရယ်လို့ပြောဝေရတော့တော့ခက်တယ်ခံစားစားရှိတဲ့ဟာကိုခံစားရရင်တော့အဲဒီလိုကောင်းဘူးလို့ပြောတယ်ခံစားစရာအစ်စ်အထံကိုကိုလူလာတဲ့ဟာကိုခံစားရရင်တော့ကောင်းတယ်လို့ပြောတယ်ပေါ့နော်အဲကောင်းတော့မကောင်းတော့ဆိုတဲ့ဟာတွေကလည်းပဲဘာတင်းသွားပြောမလဲလို့ဆိုလို့ရှိရင်အရင်ကခံစားမှုရဲ့အရာနဲ့အဲ့ဒီတည်းသိုးနေတဲ့စီတော့သိုးတာပဲဤနွားခံစားချက်တော့မကောင်းဘူးစေတော့သူကပဲပြောတာပေါ့နော်ဤနွားခံစားချက်ထက်ပိုပြီးသားလဲဆိုရှင်တော့ဒါကောင်းတာပဲနဲ့သူပြောတာပေါ့နော်အဲအဲ့လိုမျိုးလိုခံစားချက်ကိုကြည့်ရခါမှာတော့အမှန်တော့မသိနိုင်ဘူးသူရဲ့ရှိတာဟာနဲ့အခုဟာနဲ့အတိုင်းပါတိုင်းပါပြီးတော့အဲလို့လျောက်ဂျင်းဝင်ရဲ့ရှာလို့ပြောနော်ဂျင်းဝင်ရဲ့ရှာဟာဘာဖြစ်ရှင်နေလို့ဘာလို့ရှင်နေလို့မရှိဘူးဟုတ်နော်ဥပက္ခခြေကွန်းတွက်ထရအလေးနဲ့ဒီဝက္ခပစ္စည်းနဲ့ဟာဘယ်လိုအများတည်းနဲ့တည်းလဲဟုတ်ပဲဥပဒါသူပြသွားတာဟုတ်ပြန်နော်အဲအဲ့လိုမျိုးလို့ဆိုတော့လည်းဒုက္ခဆိုတာလည်းအဲ့လိုမျိုးလို့ဖြစ်နေတော့အဲ့ဝေဒနာနဲ့သာသိရမယ်လို့ဖြစ်တော့မသိနိုင်ဘူးအဲ့တော့ဝေဒနာနဲ့သိရတာမဟုတ်ဘူးဒုက္ခဖြစ်တယ်ဆိုတာလည်းဝေဒနာနဲ့ဖြစ်တာမဟုတ်ဘူးဒုက္ခငြိမ်းတယ်ဆိုတာလည်းဝေဒနာနဲ့ငြိမ်းတာမဟုတ်ဘူးလို့ဆိုတော့ဟာဝေဒနာနဲ့ဒုက္ခဖြစ်တာလည်းမဟုတ်ဘူးဝေဒနာเนี่ยทุกข์ญิ้งน่ะแล้วไม่รู้สื่อเองรู้ลุญิ้งมาแล้วรู้ลุขึ้นมาแล้วก็ไม่ตีไหนเนี่ยผิดตาไปเดี๋ยวเนาะเออรู้ผิดแต่ด้วยหลูดีรอบเนี่ยถ้าไม่ตีไม่อยากอูไอ้จุรุโหราพญาสุรินบอกเลยตะเกรอชีวะตบวะฤาก็อะบิรุบอกนี่ดิชีวะตบวะฤาก็ถ้าพี่บอกแล้วบอกอูเนี่ยถ้าไม่รู้อยู่เจ้าพญาสุรินบอกแก่เลยอ่ะเนาะเออไม่จ๋าอูอย่าအဲ့တော့ပြည့်ရှိခါယူထယူထကြရတယ်လို့ပြောနေရှိဘောတော့ဘောဖြစ်တယ်သို့မဟုတ်မဖြစ်ဘူးနဲ့ပဲယူထကြရတာဟုတ်အဲ
ရုပ်တို့ဘုရားဗျာအိမ်ရှိဝတော့ဘာဖြစ်တယ်လည်းမပါဘူးဖြစ်ဘူးလည်းမပါဘူးဆိုတဲ့ခါကျတော့သူ့နားမလည်နိုင်ကြဘူးနားမလည်နိုင်ကြတဲ့ခါကျတော့ဘုရားကိုအာမြတ်စွာဘုရားလူစီမြတ်စွာဘုရားသမဏလုပ်နေတယ်ဆိုတာဘာအတွက်သမဏလုပ်နေတာလဲဟောအဲ့လိုမျိုးမေးယူရတဲ့အဖြစ်ရောက်တာပေါ့နော်တကယ်တော့သမဏဆိုတာဟာဒီဒုက္ခငြိမ်းတဲ့ဟာကိုရှာဖွေပြီးတကယ်လားအတူရှိတဲ့ဒုက္ခငြိမ်းတဲ့ဟာကိုလူလူလေးပါးတွေဒီကိုဖြောင့်ဝေတဲ့လုပ်ငန်းလုပ်တဲ့ပုဂ္ဂိုလ်တွေကသူတို့အတွက်ဘာမှအနေထောင်မထားပဲနဲ့အကြီးကျယ်နေပြီးတကယ်လားလုပ်တာဖြစ်တဲ့အတွက်အဲ့လိုပုဂ္ဂိုလ်တွေကိုသမဏလို့ခေါ်တာဟုတ်ရနော်သမဏဆိုတာသူတက်သူတာလုပ်နေမှာမဟုတ်ဘူးသူများတက်သူများတာလေးတခါတည်းတရားတစ်ပါးဒါဖြောင့်ဝေနိုင်ဖို့အတွက်ဆိုလို့ရှိရင်သူကတော့ဘယ်လိုမှတခါတည်းကျွယ်ဝလို့အိပ်ပါလုပ်လို့မရဘူးအဲကျွယ်ဝတယ်ဆိုပါလို့မြန်မာစကားကိုပါဠိလိုပြောလိုက်ချင်းအိပ်ပါလို့ပြောရတယ်နော်အဲသမဏဆိုတာကတော့အကြီးကျယ်ဖြစ်တယ်ဘောဘာမှကိုမရှိဘူးပေါ့နော်ဘာမှမရှိတာဟုတ်တော့နာအဲကျွယ်ဝတာတော့အိပ်ပါဟုတ်နော်အိပ်ပါနဲ့သမဏနဲ့ကတော့ဒါဆန်းကျင်ပဲပေါ့နော်အဲတော့အဲ့လိုမျိုးလိုအဲ့သမဏလုပ်တယ်လို့ဆိုတာသူများအတွက်ပဲအမိကြီးကိုပေးနေတဲ့သူပဲလုပ်တာလို့ဆိုတဲ့ခါကျသမဏအဲ့လိုဆိုဘာကြီးပေးခြင်းလို့သမဏလုပ်တာတော့လို့ဆိုတာမသိခြင်းတရားကြီးဖြစ်တဲ့အတွက်အဲ့ဒီလိုကိုခိုင်တုပ်ပြီးမေးတော့တာပေါ့ဗျာနော်အာရှင်ပြရတယ်လို့ဆိုရင်ဘာအတွက်သမဏလုပ်တာတော့အဲ့လိုပြီးတဲ့ခါကျတော့ဟောမြတ်စွာဘုရားပြောတယ်လူတွေဒုက္ခငြိမ်းနေကြတယ်တဲ့ဒါပေမဲ့ဒုက္ခငြိမ်းနေကြတယ်ဆိုတာဒုက္ခငြိမ်းတာမသိဘူးတဲ့သူလူတွေဒုက္ခကိုကြောက်ကြတယ်တဲ့ကြောက်ကြတဲ့ဒုက္ခလည်းတကယ်အစ်မှဒုက္ခကမသိဘူးလူတွေမတရားတွေကိုပဲရှင်းကြတယ်အဲမတရားလည်းပဲမသိဘူးတဲ့အစ်မလူတွေတရားသိရင်ထောင်ညင်ကြတယ်ပေါ့အဲတရားဆိုတာလည်းလူတွေကမသိဘူးတဲ့ဒါတရားလည်းမသိဘူးမတရားလည်းမသိဘူးဒုက္ခလည်းမသိဘူးဒုက္ခငြိမ်းတာလည်းမသိဘူးဒီချက်လေးချက်ကိုလူတွေကိုပြောပြခြင်းလို့သူဖြစ်တော့နားလုပ်တယ်လို့ပြောတာ။မြတ်စွာဘုရားအတိအကျပြောတာဗျာနော်။အတိလေးပြောတော့ဒါပေမဲ့မြတ်စွာဘုရားတရားဘာလို့ဒီချက်လေးချက်ကိုပဲအတိအကျတကယ်ပြောတာလို့ပြောမှာပေါ့နော်။တကယ်တော့မြတ်စွာဘုရားရဲ့ဟောကြားချက်မှာဟာဒီချက်လေးချက်ကိုဆက်ရမှာကြီးတယ်ပဲနော်။အခုတော့မြတ်စွာဘုရားရဲ့တပည့်တွေလုပ်နေကြတယ်ဆိုတဲ့သူတွေကဒီချက်လေးချက်ကြီးကိုဘယ်သူမှမဆိုင်ဘူးဗျာနော်။ဘယ်သူမှမဆိုင်ဘူးဆိုတာဘာဖြစ်လို့လဲဆိုရင်တော့ဒုက္ခကိုလည်းပဲသူတို့ကအရတော့ကောက်နေတာနော်။ရာကောက်တာတွေကပရမတ်တွေကောက်နေတာနော်။အဲပရမတ်တွေဆိုတာစိတ်တွေလို့စိတ်တွေတွေလို့ပေါ့ဗျာနော်။ရုပ်တွေလို့ပေါ့နော်။အဲအဲ့ဒါကိုကောက်နေတာဆိုတော့လူကစိတ်လည်းမသိစိတ်တွေလည်းမသိပရမတ်လည်းမသိအားဗျာနော်။အဲ့လိုဆိုတော့အဲအဲ့ဒါကိုပဲအဲဒါတွေကလောကီစိတ်တွေလို့သိနေရုပ်တွေကပရမတ်တွေပဲ။အဲ့ဒီပရမတ်တွေဟာဒုက္ခတွေပေါ့အဲ့ဒီပရမတ်တွေဖြစ်နေတာကဒုက္ခဖြစ်နေတာပဲတဲ့ဟောအဲ့လိုမျိုးလို့ပြောနေတာနော်အဲ့လိုဒုက္ခငြိမ်းရဒုက္ခငြိမ်းရကြပါမယ်မယ်အဲ့ဒီစိတ်ကမဖြစ်တော့ဘူးဒီလိုစိတ်ကတော့ဖြစ်တော့ဘူးယုံလည်းမဖြစ်တော့ဘူးတဲ့ပရမတ်မဖြစ်တော့ဘူးလို့ပြောတာပေါ့ဗျာနော်အဲ့ပရမတ်မဖြစ်တော့ဘူးဆိုရင်ဘာရှိသေးလို့လဲလို့ပြောတော့နော်ပရမတ်ဆိုတာအသက်ရှင်နေတဲ့သူတွေရဲ့ခြေကအချက်လက်တွေပဲပေါ့လားသက်ရှင်နေတော့ရုပ်ရှိလို့နာရှိလို့ဒါသက်ရှင်နေတာဆိုတော့ခါကြတော့ဟုတ်နော်အဲ့တော့ရုပ်လည်းမရှိဘူးနာလည်းမရှိဘူးဆိုရင်အသက်ရှိတဲ့သူကိုမရှိဘူးလို့ဒီလိုပြောရတော့ဘာလို့ဖြစ်သွားတာပေါ့နော်အဲ့လိုဆိုလည်းဒါရက်လည်းမဟုတ်နေတာကြီးပဲအဲ့တော့ဟိုသူတို့ရဲ့ဘုရားဘာသာဖြစ်တဲ့ပုဂ္ဂိုလ်ကြီးပဲဒုက္ခလည်းမသိဘူးညာနော်အဲ့ဒုက္ခမသိသလိုဒုက္ခငြိမ်းရာဖြစ်တဲ့နိဗ္ဗာန်ဆိုတာလည်းပဲတော်လိုက်ကြတာတော့သောသောဉာဏ်နဲ့အောက်ကိုတောင်းနေတာနိဗ္ဗာန်ရပါလို့ဘုရားနိဗ္ဗာန်ရပါလို့ဘုရားနိဗ္ဗာန်ရောက်ပါလို့ဘုရားနဲ့ပေါ့ဗျာတောင်းမိမယ်ပဲနိဗ္ဗာန်ဆိုတာအတိမမတိတာတော့ရောက်ဘူးဗျာတော့ရလည်းမရဘူးဗျာအဲ့ဒါလိုဖြစ်တယ်ဒုက္ခမှလွတ်ပါလို့ဘုရားဒုက္ခမှလွတ်ပါလို့ဘုရားနဲ့ဒုက္ခလည်းသူလွတ်ချင်တာဖြစ်တာပေါ့နော်လွတ်လို့မလွတ်ဘူးဗျာဒုက္ခလည်းနော်ဘယ်သူမှမလွတ်တာအဲပြီးတော့လည်းပဲတခါလဲမတရားတွေကိုရှောင်ကြဉ်ပါလေဖေဗျာမတရားတွေရှောင်ကြဉ်ပါလေဖေဗျာဆိုရင်မတရားဘူးမှမရှောင်နိုင်ဘူးတရားတွေကိုရှောင်ကြဉ်ပါလေတော့ရှောင်ကြဉ်ပါလေဆိုရင်တရားလည်းဘူးမှမရှောင်နိုင်ဘူးဗျာနော်အ
အဲ့ဒီတော့လောကီအမောင်ကြာနေတယ်လို့ဆိုကိုတော်တော်ဒီတရားဓမ္မတွေစပြောဒုက္ခတွေကဟုတ်ခဲ့ပါတယ်ဗျ။လောကအမောင်ကြာတယ်ဆိုတာဒုညဖြစ်နေတယ်၊ဒုညဖြစ်နေတယ်လို့ဆိုတာဘာမှကိုဒါမှန်တရားဆိုတာမရှိဘူးပေါ့နော်။မှန်တရားဆိုတာမရှိဘူးလို့ထင်တော့ကိုထင်တဲ့တရားကိုလိုလားတဲ့တရားဟာမှန်တရားလို့ထင်ပြီးတော့ကိုမထင်တဲ့တရားကိုမလိုလားတဲ့တရားဆိုတော့မှန်တရားလို့ဖြစ်တာပဲမို့လား။အဲ့လိုဆိုတဲ့အခါကျတော့လည်းမမှန်ဘူးလို့ဆိုတဲ့သူကိုမှန်တယ်လို့ထင်တဲ့သူကနေပြီးတော့အဲခံမနေတော့သူကမမှန်နေတာပဲဆိုပြီးဆလာပြန်ပြီးချတာပေါ့နော်ချပြီလို့ဆိုရင်တော့အဲဒါခါလေသူအနေနဲ့ဘယ်ဟာမှငဲ့ကြလည်းမရှိတောင်းကြလည်းမရှိဖြစ်နေကြလားအကုန်လုံးတယောက်တဲ့တယောက်ဟာဒီရနေရတော့ဖြစ်နေတာပေါ့နော်ဒီရနေဖြစ်နေတဲ့အခါကျတော့အဲ့ဒီဘီရနေကိုကယ်ကယ်ထားတဲ့တုံးဆိုတဲ့အကြောအစီပွားရေးနဲ့လေအစီပွားသာဖြောင်းလို့စီပွားဖြစ်ရင်တော့ဟုတ်ဘာမှမဖြစ်ဘူးအစီပွားမရှိရင်တော့မျိုးမျိုးဖြစ်နေကြတော့ခံရပါပဲအစီပွားမရှိဘူးဆိုတော့ကအာနာရှိအောင်လို့အာနာမရှိရင်တော့ခံရပါပဲအာနာရှိရင်တော့ဘာမှခံရစရာမရှိဘူးပေါ့နော်အဲနောက်ကြတော့တခါပြောသောဂုံတိဖြစ်တဲ့ပညာပေါ့နော်ပညာရှိအောင်လုပ်တကယ်ကြတော့အဲ့ဒီပညာလည်းပဲအဲ့ဒီပြောသောဂုံတိကလည်းပဲတကယ်ကြတော့လူဒုက္ခပေးတာပဲအဲခုနအာနာလည်းပဲဒုက္ခပေးတာပဲဗျာနော်ဘောဘောဓိယလုံလို့ဘောဓိယနေရာတော့ကောင်းပြီမလို့ဒီဘောဓိယတာကိုမကျေနပ်တာတွေများလာပြီဆိုတော့ဆန်းချလိုက်ကြတော့ဟုတ်လားအဲဒီတော့သူလည်းတောက်တောက်ကြည့်တော့ပါပဲဗျာနော်အဲဥစ္စာစီးတဲ့ကလည်းဒီတိုင်းပါပဲဥစ္စာစီးတဲ့နေဘလောက်ရှိနေနေသူရဲ့စိတ်နေစိတ်ထားနေထားရဒီဝခဖြစ်ပြီးလို့ဆိုရင်တော့သူလည်းတောက်တောက်ကြည့်တာပဲဗျာနော်ဒီလိုဆိုတော့တကယ်တမ်းဒီဒုညကဘာကြီးရတာဒုညလောကကြီးရတော့ပထမပြောင်းထင်လောက်ရှိတာပေါ့ဗျာနော်အဲမြတ်စွာဘုရားအဲ့ဒါကိုသူကဥစ္စာတွေကိုများများရအောင်ထူထောင်ဖို့လည်းမပြောဘူး။အာဏာတွေများများရအောင်ဒါကျူးသားချဖို့လည်းမပြောဘူးပြန်နော်။ပညာတွေများများရအောင်ခါတဲ့အဒီညာတတ်ကြဖို့ရမယ်မပြောဘူးပြန်နော်။တော့ဘာပြောသလဲလို့ထင်တော့ဒီအပန်၄ချက်ကိုလူတွေတိဖို့လိုတာပဲပေါ့။ဒီအပန်၄ချက်တိရဲ့ဆိုငြိမ်းချမ်းသာဆိုတာဘာကိုပြောတာ။အဲငြိမ်းချမ်းသာနေပြီးတော့မဖြစ်ဘဲနဲ့ဒုက္ခရောက်နေတယ်လို့ဆိုတာဘာကိုပြောလဲဘယ်လိုဖြစ်တာကိုပြောတာအဲ့လိုပဲမတရားဘူးလို့ဆိုတာဘယ်လိုဟာဒီပြောတာတရားတယ်ဆိုတာဘယ်လိုဟာဒီပြောတာလို့ဒီချက်၄ချက်ကိုတခါတည်းလူတွေကိုအတည်ပေးလိုက်လို့ရှိရင်လူတွေသိကြပြီလို့ဆိုရင်တော့လူတွေငြိမ်းချမ်းကြပါလို့ဟောအဲ့လိုမျိုးလို့မြတ်စွာဘုရားတည်းပြီးတော့သူရဲ့အဓိကအချက်၄ချက်ကဒီချက်၄ချက်ပဲသူဟောတဲ့တရားတွေဟာပိဋကတ်တွေလို့ပြောရတာပေါ့နော်အဲ့ဒီပိဋကတ်တွေဆိုတာဟာတကယ်သာဘုရားဟောဆိုလို့ရှိရင်ကတော့ဒီချက်၄ချက်တည်းမဟုတ်ပဲတာဖြစ်ဘူးတကယ်ဘုရားဟောတဲ့ဟာမဟုတ်တဲ့ပိဋကတ်ဆိုလို့ရှိရင်တော့လည်းဒီချက်၄ချက်တည်းတော့မဟုတ်ဘူးပေါ့ဗျာနော်တကယ်ပိဋကတ်ပါဆိုနေဘုရားဟောတဲ့ဟာရဘုရားမဟုတ်တဲ့ဟာရရှိလို့လားလို့မေးလို့ရှိရင်ဘုရားဒီအရိယတ္တဓမ္မပဲဟောတာဒီဘုရားမဟောတဲ့ပိဋကတ်ဆိုတာတော့လည်းပဲကြည့်ရဗျအဲ့ဒီပိဋကတ်ကဘာလို့ဆိုတော့တတိယတင်္ခါရဏလုံးဝမဝင်ဒီသာသနာတော်ထဲဝင်လာတဲ့ဓမ္မအဘိဓမ္မပေါ့ဗျာနော်အဲ့ဒီအဘိဓမ္မကတော့ဒါဘုရားမဟုတ်ဘူးဘုရားမဟုတ်တဲ့ပိဋကအဲ့တော့ပိဋကကကိုယ်ကနှစ်မျိုးရှိတယ်လို့ပြောကြတယ်နော်အဲ့ဘုရားဟောတဲ့ပိဋကဘုရားမဟုတ်တဲ့ပိဋကလို့ဒီနေ့ဒီရှိနေတဲ့ပိဋကကိုပြောတော့ပါနော်ဒီနေ့ဒီရှိနေတာပိဋကကိုသုံးပုံကိုပြောတာဟုတ်ဗျာဝိနည်းရယ်ဝိနည်းကတော့အာဒီကံကလနာတွေတပ်မှတ်ထားတဲ့ဟာကိုအပိဓိကထည့်ထားတာပေါ့ဗျာနော်တကယ်တော့ဝိနည်းရယ်သုဒ္ဓရယ်ဘိဓမ္မရယ်ဆိုပြီးတော့ပေါ့နော်သုဒ္ဓလည်းပိဓိကပဲဘိဓမ္မလည်းပိဓိကပဲအဲတကယ်မြတ်စွာဘုရားဟောတဲ့ပိဓိကကသုဒ္ဓပိဓိကပဲဘုရားမဟောတဲ့ပိဓိကကတော့ဘိဓမ္မပိဓိကပဲအဲဒါလို့ဆိုရင်ဘိဓမ္မပိဓိကကသုဒ္ဓပိဓိကကိုယေရှုပြုတဲ့ပုံကားနဲ့ပြောပြချင်တာပေါ့ဟုတ်တယ်လေဟုတ်တယ်ဗျာကျုပ်တို့လည်းနေရတာဖြစ်တော့ဝိဓမ္မပိဋကကိုသင်ရတယ်ဗျာ
အလိုတရားရလို့ဆိုရင်တော့တကယ်အနေအထားတွေကိုပေါ်ခြင်းရင်ဝိမာပိဋကတ်ထဲမှာပေါ်ထိုင်တာလို့သူကြည့်တာပေါ့နော်အဲသုဒ္ဓပိဋကတ်တွေကိုဖတ်တတ်ရုံနဲ့မပြီးဘူးနေတိပဲပေါ်လိုက်ရပါနေတိပဲပေါ်ထားဖို့တော့ရှင်တော့ပြီးတော့ပိဋကတ်ကိုရောက်ကြောမှဖြစ်မယ်ဆိုပြီးတော့ပေါ့ဗျာနော်အဲဒီလိုနဲ့သုဒ္ဓပိဋကတ်ဖြစ်တယ်မြတ်စွာဘုရားဟောတဲ့ပိဋကတ်ကိုမြတ်စွာဘုရားမဟောတဲ့အဲ့တော့ဗျာမဟောတာဆိုတော့ပါဠိပြန်ပြောရတယ်တော့သာဝကပါဠိတာပြန်ပြောရတာပေါ့နော်မြတ်စွာဘုရားရဲ့သာဝကတွေကနေပြီးတော့ပြောတဲ့ပိဋကပေါ့နော်မြတ်စွာဘုရားကပြောခဲ့တဲ့ပိဋကမဟုတ်ဘူးဟုတ်ကဲ့နော်အဲမြတ်စွာဘုရားရဲ့သာဝကတွေကပြောခဲ့တဲ့ပိဋကကအဲဒီခါလေးလှောင်မိုးပြီးသွားတဲ့ခါကျတော့မြတ်စွာဘုရားရဲ့ပိဋကကိုအဲ့ဒီအဘိဓမ္မာပိဋကနဲ့ပဲသာဝကပါဠိတာပိဋကပေါ့ဗျာနော်သာဝကပါဠိတာပိဋကရဲ့အနေအထားတွေနဲ့ဖွင့်တဲ့အခါကျတော့ဟောသစ္စာပြားရဲ့သုဒ္ဓပိဋကတရားလည်းပဲအဓိပ္ပာယ်ကကိုပြတ်ကုန်ပေါ့ဗျာကိုပြတ်ကုန်တဲ့အခါကျတော့အဲအဲ့ဒါကြီးရတော့ဖြစ်ဘယ်လိုပါဒီခုနအရိယသစ္စာ၄ပါးဝင်လို့မရတော့ဟုတ်ကဲ့နော်အရိယသစ္စာ၄ပါးဝင်လို့မရတော့အဲ့ဒီပါတယ်ပဲအရိယသစ္စာ၄ချက်ပျောက်တော့တာပေါ့လို့ပြောပါပေါ့နော်ရသဗျာတော့သူဘာဖြစ်လို့ဘာလို့ကုသနာလုပ်တာလဲလို့မေးလို့ရှိရင်ဒီအရိယသစ္စာလေးချက်ကိုလူတွေကိုညွှန်ပြဖို့ရန်အတွက်သူသဗ္ဗနာလုပ်တာလို့ပြောတယ်နော်အဲဒီအရိယသစ္စာလေးချက်အပြောက်ခံရပြီလို့ဆိုရင်တော့လည်းပဲဒီမေသာဖျားရဲ့အပိဓာကတော့ပျောက်ပြီပြောပါတော့ဘာလို့ပျောက်တာတုံးလို့မေးလို့ရှိရင်ရှိနေတယ်ဒီဝေဒုတ္တဧကံသမယံဘောသာဝတိယံသရှိဖြစ်ပါတော့အဲ့လိုဏိဒန်းနေဏိဒန်းနေခံခံပြီးသာလမင်္ဂလာသုတ္တန်နေမေတ္တာသုတ္တန်နေဓမ္မစက္ကဘောဓနာသုတ္တန်နေဟုတ်နော်နတ္တလက္ခဏသုတ္တန်နေသရှိရဒုက္ခဘောကိုထောင်းကြည့်ပြီးလို့ရှိတာပေါ့နော်အဲ့ဒါတွေကမြတ်စွာဘုရားရဲ့ပါဠိတာပိဋကတ်တွေနော်အဲ့ဒါတွေကအရိယသစ္စာဆိုင်တဲ့ဟာတွေပေါ့နော်အဲ့လိုလေအဲ့ဒီအဲပိဋကတ်ထဲကအဲ့ဒီမေတ္တာတုတ်ပဲဖြစ်ဖြစ်မင်္ဂလာတုတ်ပဲဖြစ်ဖြစ်ဓမ္မစကားဘောဓနာတုတ်ပဲဖြစ်ဖြစ်ဟုတ်နော်ဘယ်သုတ်တန်နေကစကားတွေဖြစ်ဖြစ်အကုန်လုံးအရိယသစ္စာဆိုင်တာတွေပဲဘယ်တော့ပြရပင်မရွယ်ချက်ဖြစ်တယ်ဒါအရိယသစ္စာ၄ချက်မသိနေကြဘူးအဲ့ဒါကိုပြောဖို့အတွက်ကသမဏေလုတ်တာလို့ပြောတဲ့အတိုင်းအဲမေတ္တာတုတ်ခေါ်တယ်ဆိုလည်းအဲ့ဒီအရိယသစ္စာအတွက်ခေါ်တာပဲနော်မင်္ဂလာတို့ဟောရဲဆိုလည်းဒီတိုင်းတမစကဘောတရားတို့ဟောရဲဆိုလည်းဒီတိုင်းငယ်တော့ဟောဟောဗျာနော်အဲသူကဒီခါလေးအရိယသစ္စာဝေအောင်ဟောတာဒါပေမဲ့အဲ့ဒီအရိယသစ္စာဟောချက်ဖြစ်တယ်မြတ်စွာဘုရားရဲ့ပါဠိတာစကားတွေသုတ္တတွေကိုပိဋကတွေကိုဟောဗျာနော်အဲသာဝကပါဠိတာပိဋကတာလွှမ်းမိုးလိုက်ဗျာလွှမ်းမိုးလိုက်ပြီဆိုတော့ပြက်ကုန်ဖြစ်တယ်နော်ပြေကုန်တယ်ဆိုတာမင်္ဂလာတုတ်ကိုအနေအထားပဲပေါ်မယ်ဆိုရင်တော့မှပဲဟုတ်နော်မင်္ဂလာတုတ်ကိုအနေအထားပဲပေါ်မယ်ဆိုရင်တော့မင်္ဂလာတုတ်မှာဘာ၄ပါးလို့ဆိုရင်တော့အဲဘာလလို့ဆိုရပုဂ္ဂိုလ်ပါတယ်ဟုတ်နော်အဲတော့ပန္တိတလို့ဆိုရပုဂ္ဂိုလ်ပါတယ်ပုဂ္ဂလတွေပါတာပေါ့နော်အဲပုဇနေယလို့ဆိုရပုဇောထိုက်တဲ့ပုဂ္ဂိုလ်တွေဆိုလည်းပါတယ်ဟုတ်နော်မြတ်စွာဘုရားမင်္ဂလာတုတ်ခေါ်တဲ့ခါမှာပုဂ္ဂိုလ်ပါတယ်ဗျာနော်အဲပုဂ္ဂိုလ်ဒီပါတယ်လို့ဒိဋ္ဌိတွေလည်းပါတယ်ပေါ့နော်။ဒီအတ္တပညာတွေလည်းပါတယ်လို့ပြောမှာပေါ့နော်။အဲအဲ့လိုမျိုးတွေဟာခုနကအဘိဓမ္မာပိဋကဖြစ်တယ်။သာဝကပါဠိတာပိဋကနဲ့နှောင်းမိုးလိုက်တဲ့အခါကျတော့အဲ့ဒါတွေကတော့မရတော့။အဲပြောမစင်တော့ဘာလဆိုတာဘယ်လိုပါလဲ။ဘာလလည်းယုံနာမယ်မဟုတ်လား။ပဏိတဆိုတဲ့ပုဂ္ဂိုလ်ကဘယ်လိုဟာလဲ။ပဏိတလည်းယုံနာမယ်ဗျာနော်။အဲ့လိုပူဇနေရဆိုတဲ့ပုဂ္ဂိုလ်ကဘယ်လိုဟာလဲဆိုပူဇနေရပုဂ္ဂိုလ်လည်းပဲယုံနာမယ်လို့ဆိုတဲ့အခါကျတော့သူတို့ကောက်လို့မရတော့နော်အဲ့လိုဆိုတော့လေမင်္ဂလာဖြစ်တယ်အမင်္ဂလာဖြစ်တယ်ဆိုတော့ဒါလည်းရှိလာမှာပေါ့နော်ဘာလာကိုပြီးဝဲရင်တော့အမင်္ဂလာဖြစ်မယ်ဘာလာကိုရှောင်ကျင်းမှမင်္ဂလာဖြစ်မယ်ဗဏိတကိုပြီးဝဲရင်တော့မင်္ဂလာဖြစ်မယ်ဗဏိတကိုများအဲမဒီကြိုးကြုံပြုပြီးတော့နေလိုက်ရင်ကတော့အမင်္ဂလာဖြစ်မယ်အမင်္ဂလာဖြစ်တယ်ဆိုတာကြောက်ကြရတယ်နော်မင်္ဂလာဖြစ်တယ်ဆိုတာတော့ကောင်းနေတာလို့ပြောကြတယ်ပေါ့နော်အဲ့တော့မင်္ဂလာနဲ့အမင်္ဂလာလည်းဘာပဲလို့ဟာမျိုးတို့သိရဒုက္ခနဲ့ဒုက္ခနဲ့ရောတာလို့ပြောမှာပဲဗျာနော်အ
အမင်္ဂလာဖြစ်ပြီးဆိုရင်ဒုက္ခပဲပေါ့နော်အဲမင်္ဂလာဖြစ်ပြီးလို့ဆိုရင်တော့အဲ့ဒီဒုက္ခတွေမရှိတော့ဘူးလို့ဆိုတော့ဒုက္ခငြိမ်းတာပဲပေါ့လားအဲအဲ့ဒါမင်္ဂလာဆိုတာဟာနိဗ္ဗာန်လို့ဘယ်လိုလုံးမှာကိုမသိတော့ဘူးဗျာနော်မင်္ဂလာကိုနိဗ္ဗာန်လို့မသိတော့ဘူးနဲ့ဘယ်လိုလုံးသိတော့လို့ဆိုရင်ဒီမှာတယောက်နဲ့တယောက်သူတို့သားနဲ့သူတို့ကြီးနဲ့အိမ်ထောင်ပြုတဲ့အသားပြုတဲ့ဟာလေးကိုလည်းခေါ်လို့မင်္ဂလာဆောင်နေလို့ပြောတော့ပဲပေါ့လားဗျာနော်ကိုယ်အတိတ်ကလေးကိုအတက်မယ်လို့ဆိုရင်လည်းဟုတ်တော့အဲဒါမင်္ဂလာလောက်တာပဲပေါ့နော်ပွဲလောက်တာပေါ့နော်အဲအဲ့လိုမျိုးလို့ပြောစေတော့မင်္ဂလာမင်္ဂလာဆိုတာသူကကောင်းချင်းနေယူကြတာဘူးဗျဥမာလို့ကိုယ်ကလေးလေးကိုအဲကိုယ့်ရင်ဝင်တဲ့နေရာနေပြီးတော့အိမ်ပြပတ်ထွက်ပြီးတော့ဟောငါသားလေးရဲ့နေရက်ဒီလိုကွဲဟောလာရက်ဒီလိုကွဲနဲ့ပြရတယ်ဆိုရင်အစားဆုံးစမြင်မှုလားဆိုတော့အမင်္ဂလာပဲပေါ့နော်ဘယ်လိုလဲမမြင်ဘူးတာကိုစမြင်တာမတွေ့ဘူးတာကိုစတွေ့အောင်ဒီကနေပြီးတော့ပြရတာတွေလည်းပဲအဲ့ဒါတွေကိုလည်းမင်္ဂလာလို့ပြောရတာပေါ့နော်နေလာပြရတဲ့မင်္ဂလာလို့ပေါ့ဗျာနော်တကယ်တော့အဲ့ဒါလည်းကျွတ်တူလည်းသဘောပေါက်ပါတယ်ဘယ်လိုသဘောပေါက်လို့ခင်ဗျာကျွတ်တူကချောင်းတောင်မမြင်ဘူးကျွတ်တူရမှာချောင်းရှိဘူးကျွတ်တူရွာနာမှာပေါ့ဗျာချောင်းမရှိတော့ကျွတ်တူရွာနဲ့နမိုင်လောက်ဝေးတဲ့ရွာတရားကိုသွားတဲ့အခါမှာအဲ့ရွာနဲ့ရောက်တဲ့ကြချောင်းကြီးရှိတယ်။ချောင်းဆိုတာရေချောင်းကြီးမဟုတ်ဘူး။တကယ်တော့မိုးရွာရင်တော့တောင်တွေပေါ်မိုးရွာရင်တော့ရေကြီးလာတာပေါ့ဗျာ။ဒါလည်းဟောလာတာပေါ့နော်။ကြမ်းကြမ်းကြီးလာတာပေါ့ရေကြီး။အဲ့လိုလာတဲ့အတွက်အဲ့ဒီရေနဲ့အတူတူသဲတွေကလည်းပွာလာတာပေါ့နော်။အဲ့ရေမရှိတော့ဘူး။မိုးမရွာလို့မလို့အထက်ရေမိုးမရွာလို့မလို့ရေမလာတော့ဘူးဆိုလို့ရှိရင်တဲရီယာအဲ့ဒီချောင်းကြီးထဲမှာကြံခဲ့တာပေါ့နော်အဲ့ဒါကြီးကိုခေါ်တော့တဲချောင်းကိုခေါ်ရတယ်ပေါ့သူတို့တဲတဲချောင်းဆိုမမြင်ဘူးပါဘူးမမြင်ဘူးတော့ဟာတဲကြီးဘာကြီးလို့ဟာလို့အဲကျုပ်သိတယ်ပါအာဩမတန်ဖြစ်သွားတာပေါ့နော်အဲရေတွေလဲလဲထင်တယ်ဗျာနော်လိုက်နေလဲထားတယ်ဗျာတဲရီယာလေးလိုက်နေထားတယ်ဆိုတာတဲရီယာဘယ်လိုလုပ်လိုက်ထားတော့ဒီနော်ရီလာတော့ထားတယ်အတိုင်းလေးတိုင်းလိုက်ရတယ်ဖြစ်နေပါဗျာဘောအထက်ကနေပြီးကြီးလိုက်တဲ့ခါကျလိုင်းနေလို့ပဲထင်ရတယ်ရည်ရည်လို့ပဲရည်စည်းနေရလို့ပဲထင်တာပေါ့ဗျာအဲ့တော့အော်ဒီချောင်းမြင်ရတာဟာအစားဆုံးမြင်ရတာဆိုတော့ကိုယ်ကအောပနာဖြစ်ပြီးဆိုရင်တော့ဒါလည်းမင်္ဂလာပေါ့တော့အစားဆုံးကြည့်ရတဲ့အရာပဲနော်အဲ့လိုပဲမြင်ဆိုတော့ဝေးရောအဲ့လိုပဲပေါ်ရပဲလာလိုက်တဲ့အခါမှာမှအော်မြင်ကြည့်ကိုတွေ့တဲ့ခါကျအမလေးရည်ရည်ရည်ဟာတဲလိုက်ပါလားပေါ့နော်ပြီးတော့ကိုနာရှိနေကိုယ့်ရေကံကလေးမြင်တာဗျာနော်သူ့ေကံကလေးတဲ့ဝင်းနေတဲ့ရေတွေကအများကြီးအင်းနေအောင်တစ်ခါတော့ပြည့်နေတဲ့ဟာကြီးကိုမြင်တဲ့အခါကျတော်တော်အားရတာပေါ့ဗျာအဲ့မြင်နေစားလိုက်တဲ့အခါကျအမှုလေးဘာမှမရှိဖြစ်တာနော်ပြီးတော့ဒီရေတွေရညာလည်းမဟုတ်ဘူးရေတွေကတောက်ပြီးနေတာပေါ့အဲအကျယ်လဲအကျယ်ကြီးအရှည်လဲအရှည်လားကြီးပြီးတော့လည်းရှင်းသားပြီးတော့အောက်ကိုသွားတယ်ဆိုတော့မင်းနေနုံနုံရေမဟုတ်ပါလားတဲ့အံ့ဩရတာပေါ့နော်ဒါတွေသူလည်းပဲပြောလို့တင်တော့အတိရတော့လာဆိုတော့မင်္ဂလာပဲလို့ပြောမှာပေါ့နော်အဲတောင်နေတွေ့ရတော့လည်းပဲတောင်စားလဲကျွရနာရှိတာမဟုတ်တာဆိုတဲ့ခါကျတော့တောင်တွေ့ပြီဆိုရင်မန်းလေးတောင်ဆိုရင်တက်လို့တော့မွားနိုင်ဘူးလို့ထင်တာတရားဟုလာတဲ့လူရှိအမလီပို့ရတာကျွတ်ခင်ပြောတယ်မှာအဲလိုလုံးလို့ထင်တော့တောင်တက်ရတာကိုပြောတာဟုတ်ရနော်ဒါရီကမင်္ဂလာတွေပါပဲလို့ပြောမှာပေါ့နော်ဆိုတော့ကိုအတိတစ်ခုရလာတာဟောလောက်တာဟာအမင်္ဂလာပဲပေါ့နော်အဲ့လိုပဲကိုုံကွန်းနဲ့ဟာကလေးကကိုုံပဲစားဖို့ပါနော်အလူကြီးစားရတဲ့ကိုုံလေးကဆက်လက်မစားတော့ဘူးအဲခါလုံးခါတော့ဘူးဆိုတဲ့အချိန်လေးတော့ရောက်တဲ့အခါမှာကိုုံကလေးကိုခွန့်ပွေးခွန့်ပေးလိုက်တဲ့အချိန်တော့ကိုုံရတာသူလည်းနည်းနည်းခံမှုတော့တာပေါ့နော်ဟောကိုုံကွန်းနဲ့မင်္ဂလာဆိုပြီးဖြစ်လာတာပေါ့နော်အဲအဲ့လိုမျိုးလို့ပေါ့ဗျာအဲမင်္ဂလာဆိုတာအဲ့လိုမျိုးလို့လောက်ပဲကျုပ်တို့ပြောတော့တာဒီပြီးတော့ရဲဗျာနော်ကျောင်းမပြောတတ်ဘူးလို့ပြောကြတယ်နော်တကယ်တော့မြတ်စွာဘုရားကတော့မင်္ဂလာဆိုတာဟာဒုက္ခငြိမ်းတာကိုပြောတာဒုက္ခမရှိတာကိုပြောတာဟုတ်နော်အဲဒုက္ခငြိမ်းနေဒုက္ခမရှိဘူးဆိုတာနိဗ္ဗာန်ပဲဟုတ်လားဗျာနော်အဲ့တော့အဲ့မင်္ဂလာဖြစ်အောင်ပြည့်နေတာတွေကအဲရှိတာပေါ့နော်ဘာလို့ဆိုတော့လူမိုက်ကိုမပေါင်းမိအောင်ကျင့်ရတယ်ပညာရှိကိုလည်းဘာနေရောတိကမိအောင်ကျင့်ရတယ်ပူဇော်ဂုံပြုတိုက်တဲ့သူကိုသင်လဲပူဇော်ဂုံပြုမိအောင်ကျင့်ရတယ်ဟုတ်တယ်လားနော်အဲအဲ့လိုမျိုးလို့ပူဇော်ဂုံပြုတော့မလုပ်လို့လေပူဇော်ဂုံပြုတော့
သူကောင်းထဲမှာအပူဇော်ကဂုံပြုကံပုဂ္ဂိုလ်ရဲ့ဒီအကျင့်အကျံတွေပေါ့ဗျာနော်အဲ့ဒါသူကောင်းထဲဝင်သွားတာပေါ့ဗျာဝင်သွားတော့အာငါတို့လည်းအဲ့လိုဖြောင်းလို့ပါဟာလို့ဟောသူအတူယူကြရရသွားတာပေါ့လားဗျာဒါဆိုတော့မင်္ဂလာပေါ့ဗျာနော်အဲဒါကြောင့်မလို့ပူဇော်ထိုက်တဲ့သူကိုပူဇော်တယ်ဂုံပြုထိုက်တဲ့သူကိုဂုံပြုတယ်ဆိုတာဥပမာလို့ကျိုးတို့ပါပါပြီးမှတတ်တယ်ရှိတယ်ဗျာနော်တတ်တယ်ရှိတယ်ဆိုတော့အဲကွန်မြူနတီရဆိုရင်တော့နတ်ရှင်တွေကိုဖျက်ပြစ်တယ်ဗျာမိမိချုပ်ပြစ်တယ်ပေါ့နော်တို့တို့ကနတ်ကိုမယုံဘူးပေါ့ဗျာအဲလိုဖျားကြတော့များလုံးလို့လုံးတော့မလုံးဘူးပေါ့ဗျာနော်ဖျားလည်းပဲဆိုတော့မလို့ရှင်ပါဘူးဟုတ်နော်အဲ့တော့တကယ်တည်းဆိုရင်တော့ဖျားဆိုတာလည်းပဲအဲပူဇော်ထိုက်တဲ့သူကိုပူဇော်ဖို့ရံတဲ့ပဲမဟုတ်လားနတ်ကလည်းပဲပူဇော်ထိုက်တဲ့သူပူဇော်ဖို့ရံတဲ့ပဲနော်အဲ့လိုဘုရားရဲ့ဂုံကြီးကတော့အတန်ရန်တိကျသေးတယ်ပေါ့နော်။ဘုရားရဲ့ဂုံကြီးကတော့မပြောတတ်တော့ဘူးမတိကျတော့ဘူး။ကိုယ်ဝယ်တဲ့သူကကိုယ်ဝယ်တာပဲရှိတယ်။နောက်ကနေပဲကြောက်ပြီးတော့လိုက်ကိုယ်ဝယ်တာပဲရှိတော့တယ်နော်။အဲ့လိုဆိုတဲ့အခါကျတော့အဲ့နတ်ရှင်တွေဆိုရင်တချို့ဆိုမိနစ်ရှုပ်ရှုပ်ပြေးကြတယ်ဗျာနော်။တချို့ကတော့တခါနတ်ရှင်တွေကိုသိနေပန်းပြစ်တယ်လို့ဆိုင်လောက်တာပေါ့ဗျာနော်။ဒါယုတ်ဒီပါရီရိုက်ချိုးပြစ်တာတွေလည်းလောက်တယ်ပေါ့ဗျာနော်။အမျိုးမျိုးဒါလောက်ကြတကယ်တော့လူလည်းပူဇော်ထိုက်တဲ့သူမလို့ဂုံပြုထိုက်တဲ့သူလို့ဂုံပြုခံရတာပါလို့ဒီလိုပြောအောင်ပါတော့အဲသူ့ဂုံကဘာလို့မသိတဲ့ဆရာဘယ်လိုဂုံပြုရပါလို့မသိတော့လည်းပဲအမူကတော့ဖြစ်နေပါတော့အဲသက်သက်ကျူတော်နေပြီးတော့ကြောက်ရွံ့ပြီးပူဇော်တဲ့ဟာလို့ဖြစ်နေတယ်ပေါ့နော်ပျော်လင့်ပြီးပူဇော်တာမျိုးလို့လည်းဖြစ်နေပါဗျာနော်အဲလို့ဆိုတဲ့အခါကျတော့အသိတော့မဟုတ်တော့ဘူးပေါ့နော်တကယ်တည်းကတော့ပူဇော်ထိုက်တဲ့သူတွေပူဇော်ရင်တော့လည်းအကျိုးများပါပါပဲဟုတ်လားသိပြီးတော့ဆိုရင်ပေါ့ဗျာအဲသူကုံနေသူပေါ့နော်ဥပမာလို့သိရိတ်တိရိတ်ဆိုလို့ရှိရင်ဟောပကြီးဝိရိတ်ကပကြီးဝိရိတ်လို့ဟုတ်နော်အဲတခြားကျူးလူကျဲတဲ့အပင်ကြီးကကျူးလူကျဲတဲ့အပင်ကြီးလို့ဟုတ်တော့လားနော်သူကတည်းကတော့ဂုံကြီးရှိတာပဲပေါ့လားရှိတာပဲလို့ဆိုတော့အဲ့လိုပဲကိုးကွယ်ကြတယ်လို့ဆိုရင်လူတွေကိုးကွယ်ကြလေးစားကြတယ်ဆိုရင်ဘာကြောင့်ဂုံကိစ္စလေးစားကြတယ်လေလို့ဆိုတာအရင်မြစ်ကိုလိုက်ဖို့ကောင်းတာပါတော့သူဘယ်လိုကျေးဇူးတရားတွေပြုလုပ်ခဲ့လို့အဲ့ဒါတွေကိုလူတွေကနေပြီးတော့မမိနိုင်ဖြစ်ပြီးတယ်ခလားနောက်တော့ရိုးရာကြီးဖြစ်ပြီးတယ်ခလားဘိုးကနေတာဟာအဲမမိနိုင်ဖြစ်ကြဘယ်လိုရောက်ဖြစ်လို့တော့ခုတော့မေးပြောက်ပြီးနေနေကြပြီဆိုတော့ကိုပြန်ပေါ်မှာပါတော့အဲအဲ့လိုမျိုးလို့မပေါ်ကြပဲနဲ့အဲနတ်စီဆိုအလကားပဲအဲဘုရားပထူးဆိုရယ်အလကားပဲဟုတ်တော့လားနော်ပါပြည့်ပြည့်အဲရုပ်စင်တော့နာမိုက်ဆိုင်ရာရဲ့ယက်တိဖြစ်တည်ပြီးကြံခဲ့တဲ့အရာလေးဆိုလကားပါတယ်ပဲလို့အဲ့လိုမျိုးလို့လုပ်လို့ပြတာပေါ့ဗျာဒါပူဇော်ထိုက်တဲ့သူကိုမပူဇော်တာလို့ပြောရမှာပေါ့နော်တကယ်တော့ပူဇော်ထိုက်တဲ့သူကိုပူဇော်ခြင်းနဲ့ဆိုရင်မတည်တုံနာပူဇော်တာလည်းမကောင်းဘူးမပူဇော်ဘဲနဲ့လကားနေတခါလဲဆန့်ကျင်ပြတာလည်းမကောင်းဘူးဗျာနော်ဒါပြောစင်တော့အယုတ်နဲ့အလွန်ပဲလို့ပြောကြတယ်နော်အဲဆန့်ကျင်ပြတာဆိုရင်ကတော့ဒါအယုတ်ပေါ့နော်အဲပူဇော်နေတယ်ဆိုတာကတော့ဒါမပူဇော်နဲ့နေတယ်ဆိုတာတော့အလွန်ပေါ့ဗျာနော်အဲအဲ့လိုမျိုးလုံမဖြစ်အောင်သူ့ရဲ့အကြောင်းจิตတာကိုသိအောင်လုပ်အောင်ပေါ့နော်ဘာကြောင့်တို့တွေကလေးစားကြရတာလဲဆိုတာမျိုးပေါ့နော်သူလိုလားတော့မင်္ဂလာတရားတွေလည်းပျောက်ကုန်တာဗျာမင်္ဂလာတရားတွေလည်းပျောက်ကုန်တော့မင်္ဂလာတရားကျင့်တဲ့သူမင်္ဂလာသုတ်တန်ကဟောတာလည်းမပါဝင်လို့မလို့အဲ့ဒီဟောတဲ့တရားကိုမတို့ကနေပြီးတော့ကျင့်ရပါလို့ဆိုပြီးတော့ကျင့်တဲ့သူတော့ရှားပါတယ်နော်အဲအဲ့လိုပဲသူနေတတ်လို့နေတာပါပဲနော်အဲလူမိုက်မပေါ်အောင်လို့ဆိုတာလူမိုက်ပြီးတာမဖြစ်ဘူးနော်လူပေါင်းတဲ့လူဆိုရင်တော့မိုက်တယ်လို့ကိုမဖြစ်ဘူးပေါ့ဗျာနော်အဲပညာရှိကိုဒါလည်းဝေါသိရမယ်ပေါ့ထိခိုက်ရမယ်လို့ဆိုတာပညာရှိကမသိပါဘူးနော်ဒီထိခိုက်မိတဲ့သူကပညာရှိကိုပဲဖတ်ယူတာပဲပေါ့လားဗျာနော်အဲမင်္ဂလာတရားလည်းပြောင်းတယ်ပြောကြတယ်နော်ပူဇော်တိုက်တဲ့သူပူဇော်တယ်ဆိုတဲ့ဟာလည်းမင်္ဂလာလည်းပြောက်လာပါပဲအဲဘယ်မင်္ဂလာမှသလိုမသိဘူးလို့ပြောရပါဗျာနော်အမတာပိတုဥပဒနာဆိုပြီးတော့ကိုယ်မိဘကိုလှုပ်ရှားမယ်လို့ဆိုတော့ဘယ်လိုလှုပ်ရှားမှာလဲဆိုတာမသိဘူးရတော့ကြာဘူးနာဝလေးနဲ့ကိုယ်မိဘကိုဘယ်လိုလှုပ်ရှားမှာပေါ့ဒါမင်္ဂလာပဲလို့ဆိုတာမျိုးလေးနဲ့ပဲလှုပ်ကြတာနော်ခုနကနတ်ကိုယ်ကလာလို့လူဖျားကိုယ်ကလာလို့ပါပဲမသိဘူးရနော်အဲမဒီဝဲနဲ့လောက်တာဆိုတော့မဒီဝဲနဲ့လောက်တဲ့လူကတော့မားတာပါပဲလို့ပြောရမှာနော်တကယ်တော့ကိုကရှောင်းတာပဲဖြစ်ဖြစ်ရှောင်းတာပဲဖြစ်ဖြစ်လောက်လို့ချင်းကတော့အတိနဲ့ရှောင်းအောင်ပါပေါ့ရှောင်းရင်လည်းအတိနဲ့ရှောင်းအောင်ပါပေါ့နော်အဲအဲ့လိုမျိုးလို့လောက်အောင်ပါဒ
ဒါတရားကွယ်သွားပြီလို့ဆိုတော့ပြီးတော့ဗျာဒီမင်္ဂလာသုဒ္ဓံကြီးကလည်းပဲအဲရွတ်ဖတ်ဖို့ပဲလူကြတော့တယ်လို့သူပြောရမှာနော်မေတ္တာသုဒ္ဓံကြတော့လဲရွတ်ဖတ်ဖို့ပဲလူကြတော့တာလို့ပြောမှလို့ပါပဲဗျာမေတ္တာသုတ်လိုက်ကြီးမရွတ်တော့ပါလဲမေတ္တာပို့တယ်ဆိုတော့ရွတ်ဖတ်တာကိုလုပ်တာပေါ့နော်အာရှိယကတ္တဝါဒီကြမှာပါသည်ဆန္ဒပါသည်ပေါ့ဗျာအဲတချို့ကြတော့လည်းပဲသူ့အတိမိတ်တွေကအဲရန်ကုန်မြို့အဲဘာရက်ွက်ဗနလန်းနေမောဘသူရပါပါသေးတယ်ဒီလိုမျိုးလူပိတာပို့တယ်လို့ရှိတယ်ဗျာနော်အဲ့လိုကဗမာမျိုးအဲဘေရက်ွက်ဗေလန်းအဲအိနဘဘလောက်နေမောဘသူကိုရပါပါသေးတယ်ဒီလိုပို့တယ်လို့ရှိတယ်သူကတမလေးကိုခေါ်ခေါ်ပြီးတော့ပို့တာပေါ့ဗျာနော်ဘူးလူကြီးလည်းရောက်ပါဘူးဗျာနော်ဒီလိုပါလေနော်အဲသူကတော့ဒါပေါ့လို့ဆိုတော့မိတာပွားတာဟာကောင်းတယ်လို့ဆိုတာမျိုးလို့ဒါတော့ဗျာပြောတာဟုတ်ဗျာဒိဋ္ဌိသအနုဘကမဒီလိုဝတ္တနိဒသဘာတော့ဒါပေသူဝိညာခေတာမဟိဇာတုကဘတရားဘုဒ္ဓဟိတိဆိုတော့ဝိတ္တသုဒ္ဓမှာဒီလိုချုပ်တာဆိုတော့အရိယာရဲ့အဆုံးထိရောက်တော့ဘုရားဒါတော့ဗျာပြောခဲ့တာမလားတကယ်တော့ဒါအရိယာဘက်ကဖြစ်လို့အရိယာဖြစ်တာပေါ့နော်တကယ်လို့ဒါမေတ္တာပို့တာကအရိယာဘက်ကမဟုတ်ဘူးဆိုလို့ရှိရင်တော့ဘယ်လိုလုပ်ပြီးတော့အရိယာဖြစ်မှာမလို့ပေါ့ဗျာနော်အဲ့တော့ဒီအရိယဘက်ကဖြစ်ပေမဲ့လို့လည်းပဲအရိယဘက်ကမလည်းမသိတော့ပါဘူးဗျအဲ့တော့သူတို့ပြိတ္တကိုဖြိကတ်တယ်လို့သာပြောနေတာတော့ဟောမားတယ်ရပါမားနေလို့ဒီတော့ဒီပြိတ္တကိုမြတ်စွာဘုရားဟောခဲ့တာကမိဇ္ဇိမပฏิပဒတရားဖြစ်နေဟောခဲ့တာဟုတ်ဗျတော့မင်္ဂလာတုတ်လည်းမိဇ္ဇိမပฏิပဒနဲ့ဟောခဲ့တာဝိတ္တတုတ်လည်းမိဇ္ဇိမပฏิပဒနဲ့ဟောခဲ့တာဟုတ်တော့သမဇ္ဇကဘုဒ္ဓတို့ကပြတာဟောရင်းနဲ့ဟောကြတာမိဇ္ဇမပฏิက္ခာနဲ့ဟောကြတာဘုရားဖြစ်ဖြစ်သူကမိဇ္ဇမပฏิက္ခာနဲ့ဟောတာကြည့်ပဲဟုတ်နော်ဟောတဲ့အခါမှာမိဇ္ဇမပฏิက္ခာနဲ့ဟောတာကိုခုနကတကယ်လို့ပြောဟောရင်းဖြစ်ပြီလို့ဆိုလို့ရှိရင်တော့ကာမဒုက္ခဏိကနိယောဂပฏิက္ခာနဲ့လည်းဖြစ်မယ်ဟုတ်နော်အတ္တကိလမထနိယောဂပฏิက္ခာနဲ့လည်းဖြစ်မယ်ဟုတ်တော့လားနော်ကာမဒုက္ခဏိကနိယောဂကိုအဲကာမအကျင့်တွေဆိုတော့ကံတွေပေါ့နော်အဲဒီကံတွေကိုပฏิကျင့်တယ်လို့ဆိုတာပฏิဥဒ္ဒါလောက်တာပါပဲအဲဒီအရင်ကဖွင့်တာဗျအဲ့ဒါနေဖွင့်တဲ့အခါကျတော့ဘုရားတရားမပြောက်ဘူးလားဗျာနော်ယူလို့ရတာပဲရှိတယ်ယူချင်းကြောင့်အနေအထိပ်ကဖော်လို့မရတာဆိုတဲ့အခါကျတော့ဘိဇဝပฏิဥဒ္ဒါကြီးမရောက်ပါဘူးလို့ပြောရပါနော်အဲအဲ့လိုမျိုးလို့မရောက်တာဖြစ်တဲ့အတွက်ယူနေလဲဘာယူနေနေဘာမှကိုအကျိုးများဘူးလို့ပြောကြတယ်နော်ယွတ်တာဟာဘယ်လိုအကျိုးများဖို့လဲဆိုရင်ယွတ်တာဟာရဖို့မမေ့ဘူးပဲယွတ်တာကနေပြီးတော့ဘာမှမဖြစ်ဘူးမမေ့တာပဲဖြစ်နေတယ်ဟုတ်ဘူးနော်အဲယွတ်နေလို့တော့ဘာဖြစ်မှလဲနေရပါနော်အဲအဲ့လိုပဲတင်းတင်းတပေါင်းသုံးတင်းတင်းတပေါင်းသုံးလို့အကျိန်တစ်သောင်းရောအကျိန်တစ်ကလေးရောတကယ်သုံးဖြစ်လာပါမလားဗျာနော်ဒီလာပါဘူးတကယ်တစ်ခုနဲ့တစ်ခုပေါင်းမှပဲတော့ဖြစ်မှာပဲပေါ့လားဗျာနော်အဲ့လိုပဲတကယ်အရှိကိုမရောက်ဖဲနဲ့ဆိုရင်ကတော့တကယ်နဲ့ရွတ်နေရုံနဲ့ကတော့မမေ့တာပဲရှိပါတော့တစ်ခုနဲ့တစ်ခုပေါင်းရင်ဘယ်နှခုများဖြစ်ပါလိမ့်လို့မေ့မသွားအောင်တော့ပဲရမယ်ဗျာနော်အဲ့လိုပါပဲတကယ်တော့ရွတ်တယ်ရွတ်တယ်ဆိုတာကမမေ့ဖို့တော့ပဲရွတ်တာမကောင်းဘူးလို့လည်းလုံးလုံးတော့မပြောနဲ့ဟုတ်နော်အဲမေ့မမရွတ်တာများရင်တော့လည်းမေ့ပါဗျာနော်လူငယ်တော့သာပေတွေတည်ကြရတယ်ဆိုရင်ဒီကားတော့ငါမမိနိုင်တော့ဘူးလို့ထင်တာဗျာဥပမာလိုဝီနီးတွေသင်ရတယ်ဝီနီးရတယ်မျက်လည်းမျက်လို့ရတယ်ညာဆိုတော့ဒီဝီနီးရတော့ငါဘယ်တော့မှမမိနိုင်တော့ဘူးအဲ့လိုထင်တာကနော်အဲအဘိဓမ္မာလည်းပဲတင်းကျိုတွေကတင်တာပေါ့နော်ဒီတင်းကျိုတော့ငါဘယ်တော့မှမမိနိုင်တော့ဘူးအဲ့လိုထင်တာကနော်မင်းတို့မှမင်းတို့တာဆိုတော့လည်းမိတာပဲဗျာနော်တင်းကျိုလည်းမိတာပဲအခုတော့ဝီနီးလည်းမေးတာပဲနော်ဝီနီးစိတ်ခါတွေဆိုလို့ရှိရင်ဘယ်နဲ့ပဲလုံရင်တော့ဘာဖြစ်ဘူးလို့တည်တာတော့ပဲရှိတော့တယ်နော်အဘယ်စိတ်ခါဘုံနဲ့အရာဒါမလုံသင့်ဘူးလို့ပြောတာလို့ဆိုတာမသိတော့မေးသွားပြီနော်မေးမှမရွတ်တာဘူးနော်အဲ့တော့ဩရွတ်တာဟာဘာလို့ခုလဲလို့ဆိုလို့ရှိရင်ရွတ်တာဟာမမေးဘူးတော့ပဲဟုတ်နော်မမေးဘာလို့မမေးရင်ညစ်ဖို့တော့ပဲဖြစ်ကြရမှာပေါ့နော်မမေးမလျော်ရှိတယ်လို့ဆိုရင်တော့ကြည့်ကျင်တဲ့လူတွေနဲ့တော့ဖြင့်ဒီလမ်းကြောင်းလေးတိုင်းဒါရင့်သွားရောမဟုတ်လားအဲ့တော့မမိမလျော်ဖြစ်နေတာပရိယပဲ
애들로 브리야스라 란윤제베노 아이 란윤제 야위로 지노 도와제네 지노 내가 그거 도와라이 리바 려올라이고노 도와라이 아이 란윤제에 사야오야니야 오메오비우라비야 오메 여다보노 아이로 유다라로 바만디베시우노 아디베시우 마메라베 디베시게 도교자노 바만로 모호구루 사라로레 모호구 호노 어 호도레 호데 바로 마메라 호다보노 မိဘနဲ့ရနေတာဟာဟုတ်တာပေါ့လို့ပြောရမယ်နော်အဲလိုပေါ့ဗျာသူလားတော့ဖြင့်သက်သောဗျာရဲ့ပိဋကတရားတော့ဖြင့်ဒါတကယ်ရွတ်တော်နေကြပြီမလို့မမေ့လဲမမေ့နေကြပြီမလို့အဲ့ဒီမမေ့တဲ့တကယ်လုံးရဲ့တကယ်နဲ့တရားကိုယ်ဟဲ့စီဘာကိုယ်နေလို့ဆိုတော့နောက်ဘူးလိုက်တဲ့ပိဋကတစ်ခုကနေပြီးကိုယ်လိုက်တာလေနောက်ကပါတိတာပိဋကပေါ့ဗျာနော် ဘာဘာဒီတာဘီဒီကကဘီလမဘီဒီကပဲလေဘီလမဘီဒီကနဲ့အပြတ်ဖက်လိုက်ပြီလို့ဆိုတော့လူကြီးတင်းလေးကြီးရှိနေတာတော့ပါပဲဒီလူကြီးကမရှိဘူးလို့ဆိုတာကျွတ်တော့လဲဘူးလို့ပြတော့မလားအဲငါမရှိဘူးဟောပြောကြတာနော်တကယ်သူများမဟုတ်တာငါပဲပေါ့တော့အဲငါမရှိဘူးတခါတည်းသူများလည်းမရှိဘူးဟောဒီလိုလဲပြောကြတာပဲဗျာနော်ငါလွဲတဲ့ဟာတွေကသူများတွေပဲပေါ့ အဲအဲ့ဒီငါလွဲတာတွေတကယ်ရှိနေပါလျက်နဲ့သူများမရှိဘူးသူများလွဲတာဟာငါဖြစ်နေပါရဲ့နဲ့ငါမရှိဘူးနဲ့ဟောသူပြောကြတာပေါ့လားဗျာအဲ့တော့ငါမရှိဘူးသူရှိဘူးနဲ့တကယ်ကိုမျက်စိနဲ့တားမြင်ပြီးလက်နဲ့လည်းစမ်းသပ်လို့ရနေတဲ့ဟာကြီးတောင်ပါပဲမရှိဘူးလို့လုံးကြတာဗျာအဲ့တော့ဘာလို့တာလဲလို့မေးရင်အဘိဓမ္မာနေပြီးတော့အဲ့ဖော်လိုက်တာလीကဲအဲ့ဒီအဘိဓမ္မာရဲ့အဲ့ဖော်ချက်ကတော့ ပြုလို့ဘုရားတရားတွေကြောက်ကုန်တာမဖြစ်ထိုက်ဘူးလားဗျာနော်အဲဖြစ်ထိုက်တယ်အဲ့တော့ပြောပစ်စေတော့ပိဋကပိဋကကိုဆောင်တယ်ပိဋကကိုဆောင်တယ်ဆိုတာတကယ်ကိုဒီမြတ်စွာဘုရားဟောခဲ့တဲ့ဟာကိုမြတ်စွာဘုရားဟောခဲ့တဲ့ဟာရဲ့ရှိနေအောင်တော့တော်ပါလေပဲသူ့အနက်ကိုဟုတ်နော်ဒီတောက္ကပါတိတာပိဋကကလွှမ်းမိုးတာမခံရအောင်လုပ်ကိုလိုတယ်တောက္ကပါတိတာဖြစ်တဲ့ပိဋကက ဗုဒ္ဓဘာတိတာဖြစ်တဲ့ပိဋကကိုလွှမ်းမိုးသွားပြီဆိုပြီးရောအဲ့ဒါဘာဖြစ်သွားလဲကျွန်တော်အတ္တကိလေသာနိရောဂနဲ့ဓမ္မပိဋကကိုအနက်ချင်တာပြောကြလို့နော်ဒါအထက်လမ်းနဲ့အနက်ချင်တာပေါ့နော်အဲအောက်လမ်းနဲ့အနက်ချင်တာဆိုတော့ကာမသုခံလိကနိရောဂနဲ့ချင်တာပေါ့နော်အဲ့ဒါလည်းပဲအောက်လမ်းနဲ့အနက်ချင်တာလည်းရှိတယ်ဗျာဘာလို့လို့ဆိုတော့ဒီငရဲရောက်ပါဒီညက်ပြရောက်ပါဒါလူလူပြောတယ်မဟုတ
မကောင်းတာလုပ်လို့ပေါ့တော့ဒီလိုပြောတာပါဗျာကောင်းတာလုပ်တာမကောင်းတာလုပ်တာကပြောတာများအဖြစ်မကောင်းတာလုပ်တာငဲရောက်တယ်လို့လည်းပြောကောင်းတာလုပ်တာနှက်ပြောက်တယ်လို့လည်းပြောဟုတ်နော်ကောင်းတာလုပ်တာမကောင်းတာလုပ်တာကိုအဝိဇ္ဇာပစ္စယသင်္ခါရနဲ့ခေါ်လိုက်တယ်အာသင်္ခါရတွေဆိုတာဒါကံနေပဲပေါ့ဗျာနော်အဲ့ဒီကာရတွေကကံနေပဲလို့ဆိုတဲ့အခါကျတော့အဲ့ဒီကံတွေကဘာကံနေတော့လို့မကောင်းတဲ့ကံတွေလည်းပါတယ်။ကောင်းတဲ့ကံတွေလည်းပါတယ်ပေါ့ဗျာနော်။အဲကောင်းတဲ့ကံတွေလည်းပါကောင်းတဲ့ကံကတော့အဲဖေရောက်ပါတော့လို့မေးရင်အဲဇာတိဟုတ်တော့ဝါပိစီယာဇာတိအဲဝါပိစီယာဆိုတာတေခါရကံကကံရဲ့ကျေတူးကြောင့်မလို့အဲဇာတိဖြစ်တယ်ပေါ့နော်။ဝါပိစီယာဇာတိဇာတိပိစီယာသရမရဏသောကပရိဒေဝဒီလိုပြောရနော်ပြောသွားပြပြင်အဲ့ဒါကိုတန်းရိပ်ပြောတာအဲငရဲလို့လည်းမပါပါဘူးဟုတ်ဘူးနော်နတ်ပြည်လို့လည်းမပါပါဘူးဟုတ်ဘူးနော်အဲငရဲလို့လည်းမပါဘူးနတ်ပြည်လို့လည်းမပါဘူးအဲဘဲတန်းစရာကံဒီအကုန်လုံးပဲပေါ့နော်အကုသိုလ်ကံလည်းပဲဒိခါရပဲသမကုသိုလ်ကံလည်းဒိခါရပဲယူဝါယူဝါကုသိုလ်ကံလည်းဒိခါရပဲအဲဒီယူဝါယူဝါကုသိုလ်ကံနေပွားလို့ဒီမှာပြောရတယ်ဆိုတာလည်းပဲတင်းမှန်ပြောရတယ်ပြောပါဟုတ်ဘူးနော်မပြောမိဘူးလို့အဲသူတို့ကခါရဲအာနောက်ပြေရောက်တယ်ကောင်းတာလုပ်တယ်တော့လည်းလုပ်တဲ့အတွက်ဒီအဲ့ဒါပဲလားလေပေါ့ကွာအဲသူတို့ကအဲ့လိုနေတည်ကြတယ်နော်တည်ကြတယ်ဆိုဒီကနေနေဖွင့်တာတွေအကုန်လုံးမှားဆုံးဆိုတဲ့ခါကျတော့ဘယ်လိုလုပ်တော့ဘယ်ဆိုဗျာရဲ့တရားရဲ့အရိယတရားအတည်းတည်းကိုပုံမှားတော့ပေါ်တော့ဘူးပြောရပါကနော်အဲ့တော့ဘုဒ္ဓဘာတိတပိဋကကိုသာဝကဘာတိတပိဋကကနေပြောလို့မိုးလိုက်တာ
就念了啊，比如两百米两米的感觉，要不得呢，因为没有多米的抱怨，一个都来看见了，都也不要走了，来不及了，都下到了，来不及了，要命了，后来呢，有的人从两百米两米的感觉，他这一米的感觉就偏，好了，再看吧，你不要看了。我这个了解，然后干嘛的呢？不的干啥的？我来呀，我呀，喏，哎，六七代表不六嘛？再不买票，好不着？哎，六七多少的呀？再不买票嘞，对，都在外地那不的干啥的？都在一样的，都在一样的。把这票子来就行了，把录音喏，他们那批嘛，把录音喏，他们那批嘛，哦，就是有了没了呀？没了也他们那的呢？大楼嘛，没大片嘛，大楼呢，还没样片嘛，哦，就是这表了没了的。那三季是白豆干片片，这个样子，哎，有样的，还是这个不一样的。哎，六七八页呢，还没照片也比你看也，你看这个呀，哎，不太难哦，现在弄，咱们现在弄都把皮都来了，对了，都对多少个钱？对多少钱？六万对多少钱？八万不要钱哦，八万不六钱哦。八万不六下来呢，好不呢？啊，过来外国大把比较比的干净，电费都细嘞。啊，电费细为嘛？我这边人都给大米，给大米就是那个，我这边八万都比较好的呀，啊，都差了一样，他们细了，我这边都对，我这边再来讲了去呢，高价把比较比的干净点，比的嘛大点。哎，我再来点看见了，比如我们的比的干，比的高价把比的干，估计都差了一样了。哎，六千多来着啊！哎，这苗不是喏，九州这对，哎呦，便宜的，贵的嘛，九州那边，现在挨了嘛的，现在挨了九州那边，哎，你贵的啊，你比如说高中路上过六百块，就是过不地牛栏那边过，多少贵一六百？你这在六万多平，那附近不玩那边啊？花呗多少没？哦，哎呦呢，这个啥？要不就喏，咱们干旁边的，咱们干旁边的，比你个昆明那边，我就留下来喏。哎，你说多少南瓜的多啊？南瓜的多了些，哎，南瓜的了，比如今年咱们第五，别的了，比如今年要么第五，好喏。哎，你说也多啊？但是咱说来比五十五，哎，你说苦地的都怕咯，但是咱南北六地的都怕咯。你家在读呢？你看那大哪呢？他干嘛干嘛？哎，就他到那边了。姑姑那个大哪我谈了来呢？哎，他听到他到那边了。哎，就他都他那批的，就看到人家这么批的人呢。他看到他没有谁能闹谁呢？就批的批的，人家就跑来跑了。但是姑爷，到干嘛的？他表的，但是也好了呢。哎，但是啊个。为什么三番五个没地方给这个他的车的车保养呢？为了收费路来没地方给这个他的车的车，多少嘛保养呢？为啥拉的曼谷人表达的，为我阿妹他们表达，这路就一批在看见了哦。就是说，哎，但是也得嘛，那就是路条后面，比如迷路、迷路、迷路，都跑到另一条路条后面，哎，路路条来看见。就是爬树啊，还有个楼梯嘞。要高中了，楼外挂就比楼来得高了。大电梯挂的前面，哎，倒出来就倒出来得高呢。倒出来增加了嘞，倒来嘛咯，漂亮的人里头你嘛，就漂亮的人里你也不呀？漂亮的人里你也嘛，反正你也嘛，这个底下一个你也嘛。把你包看到那底下去啊，包别的的，好着了呢。那这个。伊这里啊，到他地下出来了呗，我抽烟的呢，伊就烧脑了，我喏。那这个，这些在那地下地下头出来了呗，你这些古都到哪来呗？这看嘞，在那地下都到那出来了，好喏。哪来呗？我别别的呢。还有地下的呢，他地方把你都给地下了，是不是？古也在某某的呗，那现在谁看没有？人家多嘞，你看没有？没有的呢。哎，你这理解造成的就是好，比如造成来的，看见了。如果叫了你休息，比如一秒多了，五秒喏，那休息一秒多了，讲了一下，好啊，不？
အဲ့လိုကနေဟာငါပြဘာမလဲမလို့ခွဲနေဘာလို့ဒီလိုကောင်းတာလဲကိုကိုကိုဒီတရားကိုကျင့်တာလဲကျင့်တာလို့မကျင့်ဘူးရနော်ဘာလို့မကျင့်တာလို့ဆိုတော့တိလဆိုတာကဘာဝနာတရားလို့မပြောဘူးဗျာကျုပ်တို့ရဲ့သာဝကပါဠိကပိဋကကပြောတာနော်သာဝကပါဠိကပိဋကကပြောတာကတိလကိုဘာဝနာလို့မပြောဘဲနဲ့သမာဓိကြမှာသမထဘာဝနာလို့ပြောတယ်ဒါကပညာပွားတာကြမှာဝိပဿနာဘာဝနာလို့ပြောရတယ်နော်။ဘာဝနာသမာဓိနဲ့ပညာကတော့ဘာဝနာတရားတယ်။ဒီကတော့ဘာဝနာတရားမဟုတ်ဘူးလို့ပြောတာပေါ့ဗျာနော်။နောက်ကြမှာဒီတိပြီးတဲ့နောက်ပိုင်းကြမှာဟာမြတ်စွာဘုရားအဖြစ်သမာဓိနဲ့ပညာသာလဲဘာဝနာလို့ပြောခဲ့ပါဘာလို့။အဲဗုဒ္ဓဘာတိတာပိဋကကိုပြန်ကြည့်လိုက်တော့ဗျာ။ဗုဒ္ဓဘာတိတာပိဋကကိုကြည့်လိုက်တော့ဘယ်လိုတွေ့ရလို့ဆိုတော့ကုသတော်အရိယသစ္စာ၄ချက်ကိုသဘောတရားမှာဟောတာပဲ။အရိယသစ္စာ၄ချက်ဟောလိုက်ကမှာမေတ္တာအရိယသစ္စာဆိုတာပြောလိုက်ခကြ။မေတ္တာသစ္စာပရိဘာဝတော်တဲ့ဒါကိုပြောတာဟုတ်ရနော်။အော်ဘာဝနာပဲဟာလို့မေတ္တာသစ္စာဘာဝနာပဲလေ။မေတ္တာသစ္စာထဲမှာသမာဓိကလည်းမေတ္တာသစ္စာထဲဝင်တယ်။ပညာလည်းပဲမေတ္တာအရိယသစ္စာထဲမှာဝင်တယ်။သီလကလည်းပဲမဂ္ဂအရိယသစ္စာထဲမှာဝေနေတော့ဩသီလလည်းပွားများစရာပဲသူတို့ကသီလကိုပွားများစရာလို့မသိဘူးဗျအဲဘာလို့မသိတာတော့လို့ပြောလို့ရှိရဲ့ခုနကတော့အဲသောကပါတိတာပိဋကကနေပြီးတော့ဖြည့်ဆည်းထားလို့ပေါ့နော်အဲသူတို့ကလည်းပဲဘာဝနာပွားမှလည်းမသိပါဘူးသီလတော့ကျင့်နေကျင့်တာပေါ့နော်ဘာဝနာပွားတဲ့အနေနဲ့ကျင့်တာမဟုတ်ဘူးဒါကအဖြောင့်မဲ့ဆုံးလူတယောက်ဖြစ်အောင်နေပါပြပြောက်မဲ့ဆုံးလူတယောက်ဖြစ်ဒီဒီတဘောကမသေးခင်အတွင်းထဲမှာအပြောက်မဲ့ဆုံးဖြစ်အောင်နေမှပြီးသွားပြီးတဲ့နောက်တော့ဟူရှိကန်နေရှိကန်နေအနေထားရရောက်ချင်ရရောက်ခွေးဖြစ်ခြင်းလည်းဖြစ်နွားဖြစ်ခြင်းလည်းဖြစ်ငယ်လာခြင်းလည်းလားပေါ့ဗျာအဲအဲဘာဖြစ်ဖြစ်ဒီတစ်ခုကတော့ဒါအသာစကားမှာအပြောက်ဆုံးနေတဲ့လူတယောက်ဖြစ်သွားပြီးပြီဆိုရင်တော့ဒါအမှတ်တစ်ခုရပြီပေါ့နော်အဲအဲလိုမျိုးလေးနဲ့နေတာဗျာဒီရတယ်နော်ဘာနာပွားတာမဟုတ်ဘူးဘာသာပွားတယ်လို့မဟုတ်ဘူးပေါ့ဗျာအဲ့တော့ဟောအဲ့လိုမျိုးပွားရဲပွားရဲကနေပါသူကငြိမ့်လာတဲ့ဆက်ကြတော့ဘာလို့ငြိမ့်တာလဲတကယ်အဲ့ငြိမ့်တာများနိဗ္ဗာန်ဖြစ်တယ်ရောလားလို့သိနေချင်တာပေါ့ဗျာအဲ့နိဗ္ဗာန်ဆိုတာလည်းခေါ်လည်းမသိရဟာပေါ့လားမသိတာဆိုတော့ဟာနိဗ္ဗာန်ရောက်ရင်ကတော့ဘက်ပွားပါလို့ဒါသိတာအခုငါပဲလည်းမပွားဘူးပေါ့တော့သူကနိဗ္ဗာန်ရောက်တယ်လို့ထင်တာလည်းဟုတ်သေးပါအဲ့လိုတွေတော့တခြားသူတခြားသူတွေလည်းနားလို့တော့ရောက်ကြပါလေတူပါတယ်အဲ့ဒီသူတွေကြီးသွားပြီးတော့သူတို့လည်းပဲအဲ့ဒီကြီးရာကြီးကိုရောက်နေကြတော့လားလို့ပြောသွားသေးပါပဲလို့သူတို့ရောက်တဲ့ကြီးရာနဲ့ငါရောက်တဲ့ကြီးရာသူကမတူလားဆိုတာဖြတ်ကြည့်ရမယ်အဲ့ဒါနဲ့အကြီးကြီးစိတ်တွေဖြည့်ပြီးအဲနောက်ဆုံးပြောက်တဲ့ခါကျထလာတယ်ဖြစ်ရောက်တာပေါ့ဗျာအဲထလာတဲ့ဖြစ်ရောက်တဲ့ခါကျတကယ်ပဲရှောက်ပေးတာပါပဲခေါင်းသူတွေရိတ်တာတွေပေါ့နော်ပြောကြားကြတဲ့ဒီဓမ္မဆရာတွေပေါ့ဗျာအဲ့ဒီပုံစံတွေကိုပြီးတဲ့အခါမှာသူတို့လည်းရကြတာတွေကိုပြောဆရာကြပါတယ်တကယ်သူတို့ရတာတွေလည်းပဲသူရတယ်လို့ပဲဒါဖြစ်ကြတာပဲပေါ့ဗျာတော့သူတို့ကတော့ဘာဝနာပွားကြတာဗျာဓမ္မတိဘာဝနာတွေပညာဘာဝနာတွေပေါ့ဗျာသူတို့ကပွားလို့ရပဲသူတို့ပွားလို့ရတာနဲ့ယေတုပွားလို့ရတာနဲ့တဲမထူးလို့ပြောကြတယ်နော်အဲတဲမထူးလို့ဆိုတဲ့အခါကျတော့ဒီဒါတော့တရားတော့မဟုတ်နိုင်ဘူးလို့ဒီလိုဟိုလိုဟိုပဲဖောက်တာဒီလိုဒီပဲဖောက်တာပေါ့ဗျာရတာလေးတွေ။ဒါတရားဆိုတခုလေးရပါပါပေါ့။အခုတော့အမျိုးမျိုးဖြစ်နေဆိုရင်ဒါတရားတော့ဟုတ်သေးပါဘူးတဲ့။တရားမဟုတ်ရင်ဘာတော့လို့ပြောရော။ဒီတရားမဟုတ်တာကငါသိတာလို့ဘာလို့လဲငါမသိဘူးလို့။အဲ့လိုရှင်တော့သူတို့ရတာတရားလို့မဟုတ်သေးဘူးလို့ဆိုလို့ရှိရင်ငါရတာလည်းတရားမဟုတ်သေးဘူးဆိုငါရတာဘာလဲငါရတာလို့ငါသိကိုကောင်းတယ်ပေါ့။သူတို့ရတာငါမသိတာအရေးမကြီးဘူးလို့ဘာလို့ငါရတာမဟုတ်တာဆိုတော့မသိဘူးဆိုတာဖြေကောင်းတယ်ပေါ့နော်။ကိုရတာကတော့ရတာလို့ဖြေကြတယ်။ဘာရတာလို့ဆိုတော့မသိဘူးလို့ဆိုတော့ကောင်းပေါ့။ဒါတဲ့ကိုရတာကတော့ပြန်ဖြေသေးမှာပဲလို့ဆိုတဲ့အခါကျတော့ဒုက္ခတွေဖြေသေးတော့တာပဲနော်။ကိုတော်ကြောင့်ကိုပြန်ပြီးဖြေသေးတဲ့အခါကျတော့ဟောငါဘာသိတာတုံးပေါ့ဗျာ။ဘာရတာတွေဘလို့တင်ငါအခုဘာသိတာတုံး။ဘာသိလို့မလို့ဘယ်လိုအေးနေတာတုံးပေါ့ဗျာ။သိတာနဲ့အေးတာနဲ့ဆက်ဆက်ပုံလေးတွေကြည့်ရတာပေါ့နော်။ဒါသိတော့ဟောဒီလိုရေးသွားတာ။အေးဟုတ်တာပေါ့။ဒါသိပါတော့ဒီလိုလဲရေးရပါပေါ့ပေါ့နော်။မ
ဘာမှမရှိဘူးလို့တောင်သိနေမှတော့ရှိတာတွေကပူလောင်တာတွေဆိုတဲ့ခါကျတော့ဘာမှမရှိဘူးလို့သိနေတဲ့သူကတော့အေးရတာပေါ့နော်။ဩဘယ်လိုလဲငါနာသိတာဘာမှမရှိတာတည်းဟာ။ဘာမှမရှိတာကတကယ်ကိုတရားလား။ဘာမှမရှိတာတော့တရားတော့ဟုတ်ရဘူးပေါ့နော်။တရားမို့ဘာမှမရှိတာပါတော့။ဘာမှမရှိတာဆိုတာကတော့အားမြင်ပဲလို့ဘာမှမရှိဘူး။အဲ့တော့ဘာမှမရှိတာဟာเออติเสียหุโลล่ะติเสียหุโลดาวมาติနေပြီလေလို့ติတဲ့စိတ်ဖြစ်နေပြီเนาะအဲအဲ့ဒါစီเนาะအဲအဲ့ဒါဘာလို့ဘာမရှိတာဟုတ်အာယုအနေနဲ့ဘာအာယုမှုပြီးပြောမလဲလို့ဆိုပြအကုန်လုံးသတ်သတ်ပြီးကြတာလားအဲအာယုနဲ့ကိုထည့်လိုက်တဲ့ခါကျဟောအာကာသအာယုဆိုတာဒါပဲဟာလို့တော့ပြီးသွားတာပေါ့ဗျာเนาะအဲအာကာသအာယုကိုติတဲ့ติတာကိုအာကာသအာယုကိုติတဲ့စိတ်ကြတော့အာကာသစိတ်ပဲဟာโอ้อาการสิทธิ์ล่ะเอเตียสิทธิ์โหลเลยถ้าเราอัยวะสิทธิ์ကြီးเลยพอจิรว่าก็ปริยัคก็ดีไปแล้วพอไปแล้วปอตั้วล่ะบ่เนี่ยไอ้หลุปอตั้วได้แต่เนี่ยတော့บ่าอ่าบลูสีတော့เพียงกระทุกหาเตียไม่ถูกกูเลยสุบิ๊ดตีตั้วไปแล้วเสียสารพญาสิทธิ์ตั้วมาเว้ยกว่าสุบิ๊ดเสียสารพญาสิทธิ์ก็ถ้าสุบิ๊ดตั้วผู้อยู่เลยลงบ้านน่ะบ่เนี่ยเสียสารพญาสิทธิ์ตั้วတော့ตั้วให้ตั้วให้เนี่ยบ่าตั้วด้วยรู้สุเลยเสียจ้ะเสียสารพญาတော်ဝင်တော့ပြောတယ်တီဗီနောက်တော့ဖြစ်တယ်လို့မဖြစ်ဘူးလို့ဆိုတဲ့ဟာတွေသူဘာမှမပြောဘူးလို့ဆိုတဲ့စကားတွေကိုသူကကြားရတဲ့ခါကျတော့ဒါတွေမယူဘူးလို့ပြီးသွားတာပေါ့ဗျာအစတော့ကတော့အဲ့ဒါတွေကိုဒါတရားလို့မရှိဘူးဟုတ်တော့ဒါပြောမှုတင်တော့ဘယ်သူကနေပြောထားတာလဲလို့ဆိုတဲ့ခါကျတော့သာဝကဗာတိတာပုဂ္ဂိုလ်တွေကပြောထားတာဗျာနော်အဲ့သာဝကဗာတိတာပုဂ္ဂိုလ်တွေကတော့တော့ဘဝတွေတော့ဘဝတွေပြောထားတာဆိုတဲ့ခါကျတော့မြတ်စွာဘုရားရဲ့ပြောချက်တွေအတော်ဝင်နေတာပေါ့ဗျာတကယ်တော့မြတ်စွာဘုရားမပြောဘူးလို့ဆိုတာဧကဧကတိသွားပြီဧကဧကတိသွားပြီဆိုပြောတယ်လို့ဆိုတဲ့ဟာတွေကမြတ်စွာဘုရားပြောတဲ့စကားတွေကဒီသားပိုင်းလည်းရှိတယ်သာကူတယ်ပိုင်းလည်းရှိတယ်ဒီခုံးပိုင်းလည်းရှိတယ်တကယ်တော့ဒီသားတို့ဒီခုံးတို့ဆိုတာတွေကကိုယ်တယ်ကိုယ်တို့ခေါ်တဲ့ဟာတွေပဲဗျာနော်ကိုယ်တယ်လို့ဆိုတဲ့ဟာတွေကဒီသားတို့ဒီခုံးတို့နဲ့ဆက်ဆက်တယ်ရှိတယ်နော်အဲ့တော့သူတို့ရဲ့အဲ့ဒီနောက်ဘဝရှိတယ်နောက်ဘဝငရဲပြေရှိတယ်ညပြေရှိတယ်ပြမပြေရှိတယ်တဲ့ပြောချက်တည်းဟာတကယ်တော့စာကူမှာမပါဘူးဘုရားရဲ့စာကူမှာမပါဘူးဟောဗျာနော်ဘုရားရဲ့ဗုဒ္ဓဘာတိတာပိဋကရဲ့ကိုယ်ထဲမှာမပါဘူးဗုဒ္ဓဘာတိတာပိဋကရဲ့ကိုယ်ထဲမှာမပါဘူးလို့ပြောတော့ဘယ်မှာသွားပါလဲဒီကံပိုင်းတော့ပါချင်ပါတယ်ဒီတော့ရတော့သူတို့ထည့်တာလေဒီကုန်းပိုင်းမှာလည်းပါခြင်းပါတယ်ဗျာဟုတ်တော့ဒီကုန်းပိုင်းထည့်ရအောင်ဒီကုန်းပိုင်းကလည်းသူတို့ထည့်တာဒီကဒီတော့ဒီကနဲ့ဒီကုန်းကတော့ကိုကပြောတတ်တယ်လို့ပြောလေသဘောအောင်ပြောလေအဲတကယ်ကိုကိုယ်တယ်ကိုပဲဒါအဓိကဝင်ဖြစ်ရမှာမဟုတ်လားအပြောတဲ့ကြာအပြည့်အစွက်တွေလည်းပါတာပေါ့ဗျာတော့အဲအဲ့ဒါကိုဒီကတည်းကဒီတန်းရယ်ကိုယ်တယ်ရယ်ဒီကုန်းရယ်ဟုတ်တော့အဲ့ဒီသုံးခုကြီးလိုက်တဲ့အခါကျတော့ဩမိတ္တုဏ္ဍီကုန်းတို့ကပါတာတွေကသာဝကဗာတိတာရဲ့အဲပြောချက်တွေပဲပေါ့တော့အဲအဲ့ဒါတွေကိုကြည့်ပါများတဲ့အခါကျဘာတွေ့လာတယ်လို့ဆိုတော့တကယ်တော့လို့ဘုဒ္ဓဒီစာတွေကဗုဒ္ဓဗာတိတာပိဋကပေါ့ဗျာနော်ဒီဗုဒ္ဓဗာတိတာပိဋကကလို့ထောက်ကြတာတွေကသာဝကတွေကထောက်တာလို့ဆိုတော့အဲ့ထောက်တဲ့ပုဂ္ဂိုလ်တွေကလည်းသာဝကဗာတိတာတွေကိုပါအဲ့ရောပြီးထောက်ထားတာဆိုရင်တော့အခါတခါကိုယ်တွေကလည်းပြင်းပြင်းလေးရှိအာဒီကတော့အရာမကိုဝေစားတာကြီးပဲအခါတခါတခါကျတော့လည်းဒီကလည်းပဲအခပ်ပြင်းပြင်းပဲကိုယ်တွေကလည်းခပ်ပြင်းပြင်းပဲအဲဒီကောင်ကတော့တကယ်ကိုဝေစားတာကြီးပါဟောအဲ့ဒါတွေ့ရတယ်အဲလို့မဟုတ်သေးပါဘူးလို့ဒီကတစ်ခုပြောတယ်ဆိုတာဟာဒီကရဲ့ဒီကဟာတကယ်ကျတော့ကူတယ်နဲ့ညတာနေရပါတခါရဲ့ဒီကောင်ဟာလည်းပဲကူတယ်နဲ့ညတာနေရပါအဲ့တော့ဏိဒါသေးပြီးတော့အဲဒီဘုန်းကြီးကကြီးနေဆိုရင်ခေါင်းကြီးပဲကြီးနေအောင်ဖြစ်သွားလိမ့်မယ်ပေါ့ခြေောက်ကသေးနေအောင်ဖြစ်သွားလိမ့်မယ်ပေါ့နော်အဲဏိဒါနဲ့ဒီဘုန်းကြီးကကြီးနေပြီးတော့ကူတယ်ကငဲနေတယ်ဆိုရင်လည်းပဲဒါလည်းပဲပြောလို့ရှိရင်တော့ဘယ်လိုမှပုံစံမပေါ်တဲ့ဟာပေါ့ဗျာနော်ဘာလို့လဲဆိုတော့ခြေောက်နဲ့ခေါင်းကြီးကသိကြီးနေပြီးတော့ကိုယ်ကလည်းတည်တည်တော်လေးဖြစ်နေတော့လေဟုတ်တော့အဲဘုရားတရားကိုသူကဘယ်သူမှအဲ့ဒီစကားပြောကြမယ်မဖြစ်ဘူး
အဲကျုပ်ကတော့အဲ့ဒါကိုတိတိကျကျကိုမြင်ပြီးရလားဟာကျုပ်မြတ်စွာဘုရားတရားအားလို့ကိုယ်ထဲမှာလည်းပဲတိတိလေးဖြစ်ချင်ဖြစ်နေတာလို့နောက်ဘုရားတခါတခါဆိုရင်လည်းဒီဟိုကြီးကအာရဘအကြီးဖြစ်နေတာလို့တခါတခါဘာကြောင့်လဲဒါနဲ့ဒီတိုင်းကြီးကအာရဘအကြီးဖြစ်နေတာလို့ဒီတိုင်းရဲ့ဒီကုန်းရဲ့ကိုယ်ထဲရဲ့တော့မှစိတ်မမသာတာမပြောတတ်ကြဘူးပြောတော့သူဘုရားပြောတယ်ဆိုရင်စကားရဲ့စကားနှစ်တကယ်ချုပ်ကပါလေလို့ဆိုတာကိုဒီကတော့ထုတ်ရတာဟုတ်ရ။အဲ့လိုထုတ်တဲ့အခါကျတော့အာဗုဒ္ဓဘာသာပိဋကကိုထုတ်တဲ့အခါမှာအာတကယ်ကျတော့ဂရုဘုရားရဲ့ပြောချက်ကဘယ်ဟာပဲလို့ဆိုရတာပေါ့ဗျာ။ဒီဒီတန်းတွေကိုသိမ့်လိုက်တယ်။သူကျော်လူရမင်္ဂလာတုတ်တာမှဆိုအဲ့လိုမေတ္တာဧကံသမယဘဂဝါသာဟုတ်တရားဝိရတိဒိဋ္ဌဝနေနဲ့ဟုတ်ဘူးနော်။အဲဒီလိုအကြောင်းပါပြောဆိုဘုရားနေတဲ့ချိန်ပါတဲ့။ဟုတ်ဘူးနော်။အဲဘာဖြစ်လဲသူညကြီးတစ်ပါးလာတယ်ပေါ့ဗျာနော်အဲညကြီးကနေပြီးတော့တခါတဲ့အဲဒီလိုအကြောင်းကြီးကိုတခါတဲ့ကိုညဘက်မှာညတဲ့ကောင်ကအကုန်လင်းသိမ့်သွားလင်းသိမ့်သွားရတော့အဲဒီလိုအကြောင်းပါဗျာတခါတဲ့နေရာမဟုတ်ပါဘူးပြောချင်တဲ့ပြည်ရာနေရာအများကြီးနေတယ်နော်အကုန်လုံးကအိတ်ပြောနေတာတော့ဖြစ်နိုင်ပါဘူးဗျာနော်တကယ်ကြတော့လို့တဲ့လေလို့ပါပေါ့နော်ဟုတ်ပါကျွတ်တို့ကိုယ်လိုလက်ဆက်တမီးတွေအောက်လက်တမီးတွေနဲ့လာတယ်ဆိုရင်တော့ပါပဲမသိဘူးရဲ့လို့တော့ဒီကြောင့်လောကကိုမသိဘူးရဲ့လို့တော့မရှိနိုင်ပါဘူးကြားရဲကနော်အခုကတော့ဒါတဲ့ဩဘာပစ်တဝါဆိုပြီးအခုဒီကြောင့်လောကကိုလက်ထိန်သွားတာလေဗျာနော်အဲဒီလိုပဲတခါတည်းဒီကြောင့်နေပါရည်နဲ့လာပြီးခင်လည်းပဲအိပ်ပြောနေတဲ့ခွန်ကြီးကတော့မသိဘူးပါဗျာအခုကတော့အတူတူအိပ်ပြောမနေနိုင်ပါဘူးဗျာနော်တယောက်တည်းလေးရတော့လုံးပါပါအဲ့တို့ပြီဆိုကြရာပါတီလေးဟုတ်ညဘာလို့ခါဒီတော့တယောက်ကိုတယောက်နှုတ်ပြီးတော့လည်းပြောကြပါမို့ခင်ဗျာအဲ့တော့မြတ်စွာဘုရားစီကိုလာပြီးတော့နားကြပါတော့တော့အဲ့လိုလည်းမဟုတ်ဘူးပြီးတော့လည်းဟောတယ်လည်းအကြာကြီးနေပါဗျာမြတ်စွာဘုရားလည်းနော်အဲ့တော့ဒါလည်းပြောလို့ရတယ်ဘာလို့ရေနာဘုရားတေဒုဝတိကပိဥပတိကမိတော်ဘုရားတာပြီးဟောတယ်တော်ဧကမာတာသာတိဧကမာတာတိတာခောသာဓုတာဘဂဝတံကာထာယဣဒဝါဒီဆိုတော့ကာထာနဲ့မြတ်စွာဘုရားကိုရှောက်တယ်ဘယ်လိုရှောက်လဲလို့ဆိုတော့ဗါတဲ့တော်လည်းပေါ့တော့ဘဟုဒေဝမနုဿာသမင်္ဂလာတိအတိနေဦးလူတွေလူတွေပေါ့လေအများပြားဟာဓာတ်တွေရောအများပြားပေါ့နော်လူတွေဓာတ်တွေကဘဟုဒေဝမနုဿာတိမင်္ဂလာတိအတိနေဦးမင်္ဂလာကိုတဲ့ကြံကြတာမင်္ဂလာဆိုတာဘာပြောတာဘယ်ဟာပြောမှမင်္ဂလာဖြစ်တာဘယ်ဟာပြောတော့မင်္ဂလာမဟုတ်ဘူးတဲ့အဲ့လိုမျိုးတော့မျိုးပြအကြီးပွားကြတာတဲ့အဲ့လိုညင်းပွားနေတာတွေကိုအဖြေဖြစ်နေကိုဟုတ်တော့အဲမင်္ဂလာနေ့အစဉ်တွေအာကိခမနာသုသာနာမြူရိမင်္ဂလာဟုတ်တယ်ပါအဲ့ဒီမင်္ဂလာကိုသစ္စာဗျာဟောကြားတော့ဟောကြားပြီးတော့ပါဗျာလို့ရောက်မှန်တာပဲဗျာဓာဏိဒန်းတော့ဒီဏိဒန်းကဒီကုဏဘဲတော်ဗျာရဲ့ဗောရင်းနဲ့တော့မကြိုက်ဘူးရတော့အဲဒီဟုတ်ကဲ့ကိုကိုရဲနဲ့တော့ကြိုက်ဘူးရနော်မြတ်စွာဘုရားရဲ့ကိုရဲကတကယ်ကိုပဲဘာလူပိုက်မပြီးဝဲတဲ့ဘူးအဟုတ်နော်ပညာရှိပြီးဝဲတဲ့လေအဲတော့ဘူတော်တိုက်တဲ့သူကိုဘူတော်ရမယ်ဒါမှလည်းပဲမင်္ဂလာရှိအားလို့သာမျိုးပြောမှာမဟုတ်လားဗျာပြောမှာတောင်းပန်သူရှိမှပြောမှာမဟုတ်ဘူးဟုတ်နော်တောင်းပန်သူရှိမှပြောမှာမဟုတ်ဘူးတောင်းပန်သူကိုထဲထဲဝါဝါပေါ့ဗျာနော်အဲလိုမျိုးလိုထဲထဲဝါဝါလုံးလိုက်တဲ့အခါကျတော့ဘုရားကဈာမင်းကြီးကနေပြီးတော့ဣညတရတေကိုတောင်းပြီးတော့သူ့ကိုယ်သူကိုတခါလဲသူ့ကိုယ်သူဈာမင်းလို့ပြောမတိချားတဲ့ငါသားပေါ့ဗျာအဲလိုမတိချားတဲ့ငါသားတဲ့တရားတော်ကတော့ရေးထိန်နေအောင်ခါလဲအယောင်ကြီးထွက်နေတယ်လို့ဆိုတာပဲဗျာနော်ကဲအဲ့ဒါတွေဟာဒီတန်းကြီးကဘယ်လိုလုပ်ပြီးတော့ဝင်ဖြစ်မလဲဗျာနော်ဒီလားတုတ်တယ်ဒီတန်းကြီးကနော်ကဲအဲ့လိုဖြစ်တာဗျာဟောဒီကုန်းကြဟုတ်ဒီပါတိမပါဘူးဗျာနော်ဒီလိုကြတော့ဣဒာရိတာဏိကတဝတာတပ္ပသမပရာတိတာဆိုတာမျိုးလေးနဲ့ဆိုပြောသွားတာပေါ့နော်။ကောင်းတော့ကောင်းပါရဲ့ဒီကတခါထားတဲ့ပဲပြောတာဗျာနော်။ဒါဒီမင်္ဂလာတွေရုပ်တာတော့ဖြင့်ဒါဒီအကျိုးရှိတယ်လို့ဆိုတာတော့ပြောသွားတာပေါ့ဗျာ။မင်္ဂလာအရေးအတွက်လောက်လည်းမများပါဘူးဗျာနော်။အဲဏိဒန်းလောက်လည်းပဲမကြီးကျယ်ပါဘူးဗျာနော်။ဏိဒန်းကဝေဝေသာသာကြီး။ဟောဏိဒန်းတို့ဒီကုန်းတို့ဆိုတဲ့ဟာတွေကဟုတ်နော်။ဏိဒန်းတို့ဒီကုန်းတို့ဆိုတဲ့ဟာတွေကကိုယ်တည်းရဲ့ဒီကိုယ်တည်းဖြစ်ဖို့ရတဲ့တည်ပေးတာလေးရယ်ကိုယ်တည်းရဲ့အကျိုးကျေးဇူးတရားတွေနဲ့အဲ့တည်ပေးတာတဲ့မ
盖点一次啊，我们要不要抽查？你给我发了过来啊？那个，你给我走过去，你那抽了没有？够呢？你那在那股票你那丢了没有？哎，都在牛进来耶，都在把你那都在你包边。但是如果再看了看是票价低于，你那建议包边呢？你那价建议估的价低低于些，那他价的高价的话，高那个低低于些进来骗你，高价低于些进来骗你，现在股啊低低于些进来骗你包边。没有没有骗你啊，别闹！哎，那大把老大来了没有钱？这个咯，老家房地产，这样个，你还得你嘛，那没骗你嘞，看见咯？哎，老家房地产比这个，那，你不知道房地产比这个高，吵架了，够了啊！哎，都吵架了，票都卡屁股了，都吵架了，喏！哎，那不知道房地产比这个啊，这个咯，你要发表金啊，都知道不？都在那块的口外表。好不咯？这样把表情啊，哎，哎呀，我就说叫完了哦，休假了，去哪里看去？都过来来比嘞，你家来比嘞，你后来比嘞，我喏。这个我不知道把你家比的个多，比比你来也打不了啊，为啥喏？哎，我比比没你来的呢，我就看你老板你来没睡啊，都烧没睡啊，哦，好不咯？哎，姑娘表给嘞。老家房地产也说目前那边这个炒米水呢，你这边房地产不行，这个房地产没人来，好呢？哎，有些咋来着呢？就这话了，不大也出路结果没掉，不大也出路结没，比那没人要不有啊了不呀？有出来看见了，你那么该钱的，你那能留下来？你哥那么该钱的，你那你给我了没？哎，不大房地产比你看不炒那不贵耶。兄弟，是干不呢？那不然过来个表达不？怎么在讲嘛呀？表达不啦？怎么在讲嘛？不达表达那个读嘞？你看这啥理解过嘞？给啥都讲的不呢？在看来读的呀？给啥讲的？给啥讲的？给啥讲的？给啥地的？给啥地的？给啥地的呢？包来的，楼来的，看见了？这啥的，这些嘛？你咋年给他年给他年，都结都结起啊，对不对？你咋理解起来对呢？你都理财的股息了不呢？好，理财的股，俺过来，你参加股，你年毕业老百家嘛，阿片阿片咱不着，阿片阿片毕业了，阿片阿片毕业了，我片，咱们俩个，你毕业咋毕业了？出来个，表达了，那个啥那个，我看来的我片。啊，怎么这个不跟他走的？你给我走的？哎，我看来比出来看见嘛，他怎么在讲好些？要代表好些臭名。哎，臭名看见旁边人听哦。哎，怎么在讲我的？你看嘞，我把这话在他们都打回头，好不咯？你到那里啊嘞？你一个嘛，去人家这个表达方面呢？然后面一年的独立路，最贵一年的独立路，这话我讲吗？如果穿你的独立衣，你的独立着啥？你那露露干的，就叫你那地方嘛。哎，你那地哈，你看他有好大的，有好大的那路。如果你说啊，我们那吵架了，好像喏。哎，啊，我们那吵的路，他看哎，独立你的钱，好不咯？我把那个，那路把垃圾干的哇，这路好臭的，好臭的，不鼓励的我，要多的给他，好臭的不鼓励的呗。哎，大家不都打围都？哎，路边的看嘞，哦，追求下边的了嘞的。哎，别说别啊，都这么在家好些开嘛，家里太空旷了。现在好些你给我欧的路啊，欧的嘞，别说。哎，你给我念几了了，我说。哎，你看，家里他电话，大家不都打围都，好不着？家里在那里需要，哎，亚马电话、都地打电话、你们在那里电话，啥意思呢？不然你们家我那我的对吧？那咱们都单位都在搞，看那 L P 就好了都。L 看那公路 L 的标牌看见吗？公路我们走路咱马路看见路人都，怎么在讲？你跟我不去那边喏？你那边咱们哪里这边哪？遥遥老回去嘛那边喏？这个怎么在讲？好几个路线，这个古都路里边，你路你喏？这些都是老些的表现的嘛，给 L 批打的呀，那个 O 路，啥都不啊，人家你讲 L，
စကားတစ်ခုပြောတာကြားပြီဆိုရင်သူပြောတဲ့စကားဘုရားညီကုန်းလဲဘုရားညီခန်းလဲဘုရားကူတယ်လဲလို့ဆိုတာစကားကိုနားထောင်တတ်တဲ့အနေအထားရှိပြီခေါ်လာဗျာစကားနားထောင်တတ်တဲ့အနေအထားမရှိတော့တည်ဘူးဗျာတော့အဲ့တော့သူတို့လည်းပဲဘုရားရဲ့တရားဆိုတာကိုသူတို့ကနေပြီးတော့လေ့လာလိုက်တဲ့အခါကျတော့ဟောအဲ့ဒါကိုတွေ့သွားတယ်ပေါ့နော်အဲ့ဒါလည်းဘုရားနေပြီးပြီးတော့ဆိုအမှားဘဝတွေကိုလက်တော်ဘုရားမယူဘူးသာတင်ချက်ကလည်းမယူရတော့တာဟုတ်ဗျာအမှားဘဝတွေဖြစ်တဲ့ရှင်းဘဝတွေတို့နောက်ဘဝတွေတို့ဆိုတာကိုလက်တော်ဘုရား तू မပြောဘူးလို့ဆိုရင်တော့ဟာသူကသူ့တစ်ခွက်ပဲ तू မပြောနေမှတော့သူ့ညုံပြီးသူကပြောလို့ဖြစ်မှာမလားပေါ့ငါကတော့လည်းမပြောဘူးမပြောပဲမပြောဘူးရတဲ့ချိန်တော့မယူဝဲနေမှဖြစ်မှာဗျာ။အဲမယူဝဲနေမှပြီးတော့လူကိုယူဖြောက်ရတာပေါ့ဗျာ။ရှင်းဘွားတွေတည်ကြတာလည်းမဟုတ်ဘူး။အနာဂတ်ဘွားတွေတည်တာတည်ရလည်းမဟုတ်ဘူးပေါ့ဗျာတော့။အဲလိုကြီးဖြောက်တဲ့အခါကျတော့ဟုတ်ပြီ။ရှင်းဘွားရဲ့မရှိဘူး။နောက်ဘွားလည်းဒါကကိုယ့်ရဲ့အတိတ်ရဲ့မှာမရှိဘူးလို့ဆိုလို့ရှိရင်အခုဒီမှာလောက်တာတွေကဘာဖြစ်လဲ။ဒီမှာလောက်တာတွေကမကောင်းတာတွေလည်းရှိတယ်၊ကောင်းတာတွေလည်းရှိတယ်။မကောင်းတာတွေလို့ရင်မကောင်းရစီရောက်မယ်လို့ငါအရင်ကတည်ထားတာ။ကောင်းတာတွေလုပ်လို့ရှိရင်ကောင်းတဲ့ဘဝကိုရောက်မယ်လို့သိထားတာအခုတော့မကောင်းတဲ့ဘဝတွေကောင်းတဲ့ဘဝတွေပါလဲပဲကိုယ်မသိတဲ့ဘဝကိုယ်မယူတော့တဲ့ဟာနဲ့ပါရောက်သွားပြီလေဆိုတဲ့အခါကျတော့အဲ့ဘယ်လိုလုပ်မထုံးဘောတော့အဲ့ဒီမှာလေဩငါလှုပ်လိုက်တာဟာငါလှုပ်တော့ကောင်းတော့လေနောက်ကြလေကောင်းနေတော့တာဘောငါလှုပ်တော့မကောင်းတာလှုပ်တာဆိုတော့လေငါမှပဲမကောင်းနေတော့တာဘောလို့တကယ်ပဲကိုယ့်ရဲ့ဒီပြိတ္တဘာကနေပြီးတော့အနာဂတ်ကိုသွားလိုက်တဲ့အခါမှာပေါ့နော်အဲဒီဆက်ကကနေတော့နောက်ဆက်ကကိုပြောလိုက်တဲ့အခါမှာဩနောက်ဆက်ကကဒီဆက်ကရဲ့ခြေကူးပြုချက်အရာနောက်ဆက်ကကဖြစ်တော့မှာဩဗျာနော်ဩအဲ့လိုမျိုးလို့ဖြစ်တာကိုသိရတော့ဩပဋိစ္စသမုပ္ပါဒ်ကိုသိရတာဗျာနော်အဲ့ဒီလိုပဋိစ္စသမုပ္ပါဒ်သိလာတဲ့အခါကျမှဩမတရားတွေဟာအနိစ္စဖြစ်ပါလားဒုက္ခဖြစ်ပါလားအနတ္တဖြစ်ပါလားဆိုတဲ့လက္ခဏာတွေလည်းဒီတိုင်းလာပြောပါဗျာတော့အဲကြောင့်လို့ဒီနေ့တော့အရေအကျိုးပြောတယ်ဟာတကယ်တော့အနိစ္စဒုက္ခအနတ္တလက္ခဏာဆိုတာဟာပရမတ်တည်းရဲ့လက္ခဏာမဟုတ်ဘူးဟုတ်လားမတရားတည်းရဲ့လက္ခဏာဆက်ဆိုဗျာပဋိစ္စသမုပ္ပါဒ်ကိုပထမဆုံးစပြီးသူသိတယ်လို့ပထမဆုံးစသိလိုက်တာဟာတရားကိုသိလိုက်တာမဟုတ်ဘူးမတရားကိုသိလိုက်တာလို့ဟုတ်နော်မတရားကိုသိလိုက်တော့အဲ့ဒီမတရားကိုပြောပြန်လာလိုက်တာပေါ့နော်ဝိဇာယဒွေဝအတိတဝိရာဂនិရောဓာသင်္ခါရនិရောဓောသင်္ခါရនិရောဓာဝိညာဏនិရောဓောတဲ့ဟုတ်ပြီးဆက်လို့မကူရောပြန်ပြန်ပြောရတယ်နော်ဟိုကတော့ပြည့်စရာကြောင့်ဒါလည်းသင်္ခါရတွေဝိညာဉ်တွေဖြစ်တယ်လို့ပြောတယ်နော်အခုនិရောဓာကြောင့်သင်္ခါရတွေရောဝိညာဉ်တွေရောဟောရချုပ်ကုန်တယ်လို့ဆိုပြောတာပေါ့ဗျာအဲ့တော့ပြောမစင်တော့မတရားကိုသူဝင်လိုက်တာမတရားကိုသိလိုက်တာအဲ့မတရားကိုသိတော့ဒီမတရားတွေကိုပဲအဲဒါတော့ဒီကိုချုပ်လိုက်တာဆိုတော့ဟောတရားတည်တော့ဟုတ်လားအဲ့တော့မတရားရဲ့တရားရဲ့လို့ဆိုရမှာမတရားကိုသူကနေပြီးတော့လက္ခဏာတင်ရမှာမတရားရဲ့လက္ခဏာသိမှတရားရဲ့လက္ခဏာလည်းသိမှာပေါ့လားတရားရဲ့လက္ခဏာသိပြီးတော့နိဗ္ဗာန်ဆိုကြပါလို့နိဗ္ဗာန်ကအဲဒုက္ခကတော့အနိစ္စလို့သူကပြောတယ်ပေါ့နော်ဒုက္ခကိုအနိစ္စလို့ပြောတယ်နိဗ္ဗာန်ကျတော့အနိစ္စပေါ့နော်အနိစ္စအနိစ္စလို့မြတ်စွာဘုရားပြောရလားသူပြောတယ်ဣစ္ဆဒူဝဟုတ်တော့နိဗ္ဗာန်ဆိုတာဟာတကယ်ကိုမြဲတယ်ဟုတ်လို့လားနော်ဒူဝလို့ပြောရမှာနော်အဲ့လိုပဲဒုက္ခဒိဋ္ဌာကိုတော့ဒုက္ခလို့ပြောဆိုဗျာပြောရမှာနော်အမတရားကိုတော့ဒုက္ခလို့ပြောတယ်သူစီတော့အမတရားတွေရဲ့ငြိမ့်သွားတာကြတော့ဒုက္ခလို့ပြောရလားဆိုတော့ပြောတယ်ဗျာနိဗ္ဗာန်ဆိုတာသတိဒုက္ခပဲဟုတ်တယ်လားနော်နိဗ္ဗာန်ကိုဒုက္ခလက္ခဏာလည်းပြောတယ်နိဗ္ဗာန်အဲဒိဗ္ဗံကိုဒုက္ခလက္ခဏာလည်းပြောတယ်နိစ္စလက္ခဏာလည်းပြောတယ်ဟောအတ္တလက္ခဏာကြောင့်ပြောချင်ကြတော့ဗျာဒီကဒိဗ္ဗံလည်းပဲအတ္တပဲဒုက္ခလည်းပဲအတ္တပဲနဲ့ဟောပြောနေကြတယ်ဗျာနော်တကယ်တော့ဒုက္ခအတ္တဆိုရင်နိဗ္ဗံအတ္တဖြစ်ရမှာမဟုတ်လားဗျာအဲအတ္တဖြစ်တာကိုသူတော့အတ္တလို့လုံးကမလုံးဘူးလုံးကမလုံးချင်ဘူးဟုတ်ကဲ့နော်အဲ့လိုမလုံးချင်တဲ့အခါကျတော့နိဗ္ဗံကိုလည်းအတ္တအားနဲ့ဟောလုံးကြတော့တာဗျာနော်အဲ့ဒါပါလေလို့ဆိုရင်တော့ခုနတောင်ကပါတိတာပုဂ္ဂိုလ်ရဲ့မထက်တဲ့အနေအထားနဲ့ဒါတရားပဲဗျာနော်အဲ့ဒီတရားကဘုရားပါတိတာကိုလာလွှမ်းမှုဗျာလာလွှမ်းမှုတဲ့အခါကျတော့ဝိရိယတိတာတရားဘုံကိုမပေါ်တော့ဘူးလို့ပြောကြတယ်နော်အဲ့ကြောင့်မလို့တတ်သိနေကြတိအဲကျုပ်တို့တကယ်တော့မြတ်စွာဘုရားဟောကြားခဲ့တဲ့ဒီပိဋကတော်ဗျာနော်
ဲ့ဒါတော့ဗုဒ္ဓဘာသာပြီးတကပါနော်။ညစွာဘုရားဟောကြားခဲ့တာမဟုတ်ဘဲနဲ့သာဝကတွေဟောကြားခဲ့တဲ့တရားသာဝကတွေပေါ်ထုတ်ခဲ့တဲ့တရားတော့အဲ့ဒါသာဝကဘာသာပြီးတကပါလေ။တော့သာဝကဘာသာပြီးတကကဘာဖြစ်နေလဲဒီဓမ္မ။ဗုဒ္ဓဘာသာပြီးတကကဘာဖြစ်နေလို့ဆိုတော့ဟုတ်တယ်အရိယဓမ္မ။အော်အဲ့ဒါခြံထားတယ်လို့ပြောကြသူပေါ့နော်။အဲ့တော့ပြုတော့တော့သာဝကဘာသာပြီးတကကတော့သူ့ကိုပဲဆောမှာဟုတ်လို့ဘယ်လိုဒါကြီးကဗုဒ္ဓဘာသာပြီးတကကိုပုံလွှမ်းပြီးတော့ဖျက်ဆီးတာပဲပေါ့နော်။အော်အဲ့လိုကြည့်ကြတဲ့ခါကျတော့တကယ်ကိုသာဝကဘာသာပြီးတကကကောင်းတာပါပဲ။ဘာညာနဲ့အဲ့လိုဆိုရင်ကောင်းတယ်ဆိုရင်တော့လည်းပဲဗုဒ္ဓဘာသာပြီးတကကတော့အောက်ကျပြီးကြလား။ငွေတွေအုပ်သွားခံရတဲ့ဆိုင်ပင်မှုဖြစ်တော့မှာပေါ့တော့ဆိုင်ပင်ရဲ့နွယ်ပင်တည်းရဲ့လို့ရှိရတယ်ဟာအဲနွယ်ပင်တည်းကတခါတည်းတောင်းမြန်ပြီးကြလားဆိုင်ပင်တည်းဟုတ်တော့သူဆိုင်ပင်တည်းထားလို့ရပါမလားဗျာမရတော့ဘူးအဲဗုဒ္ဓပိဋကကလည်းထားလို့မရတော့ဘူးဗျာသာဝကဗာတိတာအပြုတော့လုံးလိုက်တယ်ဆိုတော့အဲအဲ့ဒါကိုပြုတော့ဒီအဘိဓမ္မာကြီးကလွှမ်းမိုးလိုက်တာကိုမှပြီးပြီးကြလားပရိသတ်ဘုဘကိုသိလို့မရပရိသတ်ဘုဘကိုသိလို့မရတာဒီလိုနောက်ဆုံးကြတာပရိသတ်ဘုဘရဲ့အရာဖြစ်တဲ့အရာတွေကိုဘယ်လိုမှောက်လို့မရဘူးဗျာဘုဟုကျာတော်ကြီးတို့ပရိသတ်ဘုဘကိုဒီဘက်ဖြစ်တဲ့မှာအဟောပြောဆုံးလို့ပြောရမှာပေါ့နော်အဲသူဘာပြောတယ်လဲဆိုတော့အဝိဇ္ဇာတဲ့တကယ်တော့တဲ့ဖြစ်ပြီးပြတ်သွားတာတဲ့ဟုတ်တော့သင်္ခါရကလည်းပဲတဲ့ဖြစ်ပြီးပြတ်သွားတာပဲပုံလို့တစ်ခုပြီးတစ်ခုဖြစ်ပြီးပြတ်သွားတာလို့ပြောတာပေါ့နော်တကယ်တော့ပြတ်သွားတယ်ဆိုတာတဲ့ဥပမာဒီတိုင်းတည်းဟာဖြစ်ပြီးပြတ်သွားတာဗျာဒီကြီးပြတ်သွားတဲ့ခါကျဘာမှမရှိတော့ဘူးလားသူဘာမှမရှိတာမဟုတ်တော့ဒီမှာလာပြီးတိုင်ပြည့်တယ်နော်ဒီတန်းနေရာလည်းပဲသစ်ပင်ကြီးတွေကနေဖြစ်တာပဲမဟုတ်လားသစ်ပင်ကြီးရဲ့အပြည့်တွေပဲမဟုတ်လားသစ်ပင်ကြီးပြတ်ပြီးတော့တန်းနေရာဟောတဲ့ဒီသစ်ပင်ပြည့်ကြီးကဘာမှမဖြစ်တော့ဘူးလားလို့ဆိုဘာမှကိုဖြစ်လို့မရတော့ဘူးသူကနော်ဒီမှာတော့တန်းနေလို့လည်းရတယ်တိုင်နေလို့လည်းရတယ်မဟုတ်လားကျေးဇူးပြုလိုက်တာလေအဲအဲ့လိုပေါ်တာဒီကလေးကြီးပြတ်တဲ့အခါမှာသားတွေကိုရင်းနှီးထည့်လိုက်တယ်သူချင်းသားဖတ်ရှားလို့ရသေးတယ်လားဘုရားတော်သားဖတ်ရှားလို့မရတော့ရင်သားကဒါပြည့်ဒီဒီထဲမှာဘယ်လိုမှကျေးဇူးမပြုတော့ဘူးလားလို့ဒီတော့သားတာကပဲနဲ့ထားလို့ရှိရင်ဒီဟာကိုပေါ့ဒီမှာပေါ့နော်ဟောအခုတော့သူကသားနေပြီးကြလားငန်းနေဆိုတဲ့ဟာကိုသူကဒီနာဝယူပြီးတော့ကျေးဇူးယူလိုက်တာပဲနော်ပြတ်သွားတာမဟုတ်ဘူးပြောင်းသွားတာဟုတ်တော့အဲ့တော့ပြတ်သွားတာလို့ဆိုတော့ဘာမှမရှိဘူးဆိုတော့ဖြစ်ပြီးပြတ်တာဟုတ်ကဲ့သူဟာဘာမှမရှိဘူးဆိုတော့ဘာလို့ပဲဆိုတော့လေဘာမှမရှိဘူးဆိုတာလုပ်လိုက်တဲ့ခါကျမှတ်စင်လို့ကိုမရဘူးဖြစ်နေတယ်ဟာကြတော့အဲ့ဒီလိုမျိုးလို့ဖြစ်တဲ့အတွက်တကယ်တော့ဘယ်လိုဘက်ကိုဘယ်တော့ပဲတင်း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 ဟောထားတဲ့ ठी ठी မိမိဟောထားတဲ့မြတ်စွာဘုရားရဲ့အရိယတရားပေါ်လူတဲ့တွေကိုလုံးဝမပြောက်ပြက်ပြောက်ပြက်အောင်ကိုလည်းပဲအပြောက်ပြက်ခံရတယ်လို့ပြောရမှာပေါ့နော်အဲကြောင့်မလို့တပ်ပြင်နေတဲ့အချိန်ပိဋကကိုတော့ဖြင့်ခွဲရမှာပါလို့ဒီလိုပြောရမှာပေါ့ဗျာနော်တစ်ခုခွဲရမှာပါဒါသာဝကဗာတိတာပိဋကဗုဒ္ဓဗာတိတာပိဋကပေါ့ဗျာနော်ဗုဒ္ဓဗာတိတာပိဋကပဲဒါဗုဒ္ဓကိုဖြင့်တကယ်တည်းဆောင်ကြရမှာပေါ့နော်အဲတကယ်လို့တူညီနေတယ်ဆိုရင်တော့ဒါသာဝကဗာတိတာပိဋကပိဋကလည်းဆောင်မှာပေါ့ဗျာနော်တူညီမနေဘူးတစ်ခုတစ်ခုခြေဖြတ်နေတယ်ဆိုရင်တော့ဟုတ်ဘူးနော်မလေဗုဒ္ဓဘာသာပြိတ္တကတဲ့သာဝကဘာသာပြိတ္တကကအလုံးတော်သွားပြီလို့ဟာလည်းမရှိပါနဲ့ဟုတ်တော့အလုံးနဲ့ဆိုတာကနောက်ချချင်ခဲ့ပြီဒီလိုတွေရောက်တယ်ပေါ့ဗျာအဲဗုဒ္ဓဘာသာပြိတ္တကနောက်ချချင်ခဲ့တော့ပြီးရောတာဘာမှမဖြစ်တော့ဘူးနော်အဲလိုမျိုးလို့ဖြစ်တဲ့အတွက်တတ်တဲ့သမားကြီးမနေ့ကပြောတဲ့အနတ္တလက္ခဏာလေးကိုပြောတဲ့အခါမှာအနတ္တလက္ခဏာကလည်းပဲဒါပရမတ်ရဲ့ယုတ်တန်ကြီးရဲ့လက္ခဏာမဟုတ်ဘူးဟုတ်မလားအနတ္တလက္ခဏာဟာတကယ်ကြတော့ဒုက္ခတွေရဲ့လက္ခဏာဟုတ်နော်အဲဒုက္ခတွေရဲ့လက္ခဏာဆိုတာလည်းအဲ့ဒါပေါ်လွင်မှုအတွက်ဆိုလို့ရှိရင်အဲ့ဒါဗျာပထမဆုံးရခဲ့တယ်ပဋိက္ခသမုပ္ပါဒ်တရားဒီပဋိက္ခသမုပ္ပါဒ်တရားကိုသိလိုက်လို့ရှိရင်တော့ဒုက္ခတွေရဲ့လက္ခဏာလည်းပဲအနတ္တလက္ခဏာလည်းပဲပေါ်လွင်သွားမယ်လို့ဟုတ်မလားအဲအဲ့လိုမျိုးလို့ဖြစ်ဖို့အတွက်ဆိုရင်လည်းပဲခုနကတော့ဗုဒ္ဓပိဋကကိုတကယ်ကိုသာဝကဗာတိတာပိဋကနဲ့ခွဲခြားပြီးတော့ကိုသိမှဖြစ်မယ်လို့ဆိုတာလေးကိုမှမြင်ပြီးဒီနေ့ဒီကတော့နည်းနည်းရှည်သွားတယ်လို့ပြောကြတယ်နော်ဒါလည်းပဲတကယ်တော့လည်းကို့အတွက်တော့အချက်တစ်ခုဖြစ်နေ
သလောက်ပြည်သူသွားတယ်ပြောပါပါပဲဗျာနော်ကဲဒါလေးလည်းဝါသားတယ်ထိမှဖြစ်နေဒါတို့ခေါ်နိုင်ရဲ့ဒါတို့ခေါ်ကြဗျာအော်ဟောဟော